Along in the second. In them Sunday came up, they are buying champagne, they are shame, more than that, down to your widow. She could booze up, your man shop, not chavas. Namo Dada Bhagavado Arahado Dhamma Dhammo Dada Namo Dada Bhagavado Arahado Dhamma Dhammo Dada Namo Dada Bhagavado Arahado Dhamma Dhammo Dada. Tenendu Tenendamiano Minglava in the town of Sapune, Malava, Thousand. The Mandega think at Jibaswin, we Pakaye, aha. I am Mamma, Mandega Mali, India. Yoda Biodora, Ninian Biolina, no? Malinamidi. Tenan here the Yawanida, and Shadow, Sylvia Dadio of money. We don't have them to do man, but they win deal. Hobby as a nigga with Bagari than to be now. Mother live your messenger, but I'm your deal. We Bagas are two. A Julia comes in the one. Nan Candadi, yeah. I'm a Nandi, Jonah Kingdom Yadlo, Jodi Nana Kingdom Yadro Shide. Raja of Pensa Walker. Damadrawadenga, so that them hobo, none of them hobo. Jonah them hobo. So the Leshide, neither the Leshide, Jonah Dura Leshide, who looked at John the Abumon. As when Maniga got had a time of the Majimazuin, Kama Kamago, the prison of Majimazuin, Tenkara Tenkara, Wipaga Wibaga. A Jew. But is other management way? The Jew and the widow, not a Jew, say, Tato Pidi, Tarajaro, Winet Way, Nama Ruba. Nama Ruba. So, Jamia in Jiao, Kama, Sankara, Pakilo can we think I know that is all. Away. Za Tana. Always an international way, can we low chat? Look at Timothy Kanga, J. Abudushi. Abudua, Senam. Ne Maha Budushi. Mahabudu Pyo Yuno, Section Maticha Maga, Dana Lodale, Mahabudu. Tila Saudidale, Mahakudo. Pido, Samata Bauna, Boamiarale, Mahakudo. Whether not Bauna, Boamiarale, Mahakudo. A Mahakudo Ganido, Tamatama Bono, Tamadi outcome widow, Zaya Boino, Baku. Did I may, we better not shoot it, young number Mabono, near outcome be
ရုံနံပွဲပြန်ခြားနာစွာနားလည်တဲ့အခါမှာရုပ်တရားနဲ့တရားအဖြစ်တရားအပြည့်တရားကွက်ပြခြားနာသိရင်သူကမဲ့ဖို့ဖြစ်သွားတယ်။တကယ်လို့မဲ့မရဘူးကိုမရဘူးဇံမရဘူးဆိုတော့မဟာကုသိုလ်ဟာမဟာကုသိုလ်ပဲ။ဒါကြောင့်မဟာကုသိုလ်၈ပါးရှိပါတယ်။တကယ်လို့မြေယာသမထမှာအောင်သွားတဲ့ပုံမှာပေါ့နော်။သမထအောင်သွားရင်တော့ရူပကုသိုလ်၅ပါးဖြစ်သွားတယ်။အဲဒါဆိုပရမဇံဒုတိယဇံတတိယဇံစတုတ္ထဇံပစ္စမဇံပေါ့နော်။ရူပကုသိုလ်နေတော့နောက်တစ်ဆင့်တက်တဲ့ပုဂ္ဂိုလ်တွေရှိတယ်။ဘယ်လိုပုဂ္ဂိုလ်တွေလဲဆိုရင်ရုပ်ကိုမကြိုက်တယ်။ဆရာဆိုတာလည်းပဲဇက်ဆိုတဲ့ရုပ်နဲ့ပြောရတယ်။ကြိုက်တာနှက်တာဆိုတဲ့ခါမှာလည်းရုပ်ခေါ်တဲ့လက်နဲ့ကြားရတယ်ပေါ့နော်။ဒါကြောင့်မို့နန်းဆိုတာရုပ်အကူမရှိရင်မယုံမှာဘူးသူတို့အတွေ့အပေါ့နော်။အဲ့ဒါကြောင့်ရုပ်ကိုယုံမုန်းပြီးတော့တရားကိုဆက်ရှုတဲ့အခါမှာတွတ်တက်သွားတယ်။ဒါကြောင့်မဟာကုသိုလ်နဲ့မဆိုင်ဘူးနော်။သူကရူပကုသိုလ်ကိုသူကရပြီးတဲ့ခါမှာထပ်ကြိုးစားတယ်။ဒါပေမဲ့ပရိကံဥပ္ပစာအနုလောဘုဒ္ဓဘုဆိုတဲ့အခြေခံလေးလုံးရှိတယ်။ဒါကြောင့်မဟာကုသိုလ်၄ပါးရဲ့မဟာကရိယာ၄ပါးရဲ့မရခင်အခြေခံအလုံးဒီမဟာကုသိုလ်ပဲ။ရလာတာကဇံဒီဇံကိုအခြေခံပြီးထပ်တက်တဲ့ခါမှာဘာဖြစ်လဲဆိုရင်လေအာရူပကုသိုလ်၄ပါး။ဘာဖြစ်လို့ကုသိုလ်လို့ပြောရဆိုရင်ကံမှာသင်္ခါရအကြောင်းတရားတွေဖြစ်နေတယ်။ဘာဖြစ်စီမှာလဲဆိုရင်ဝိပါကအကျိုးဖြစ်စေတာ။အဲဒါအကုသိုလ်ဆိုတဲ့အကြောင်းကြောင့်ရလာမဲ့ဝိပါကအကျိုးကဒီအာဟေအကုသလဝိပေဟောနေပါဒါကခန္ဓာမှာရှိနေတဲ့အရာကိုထုတ်ပြောတာဒါဆိုရင်ခန္ဓာမှာရှိနေတဲ့အရာထုတ်ပြောတယ်ဆိုတော့သူရဲ့ကံတရားကိုကြည့်တဲ့အခါမှာသူဒီရုပ်ရောနာမ်ပါတွဲရဲ့သူကြတော့ရုပ်နာမ်တွဲရဲ့နှစ်ခုစလုံးအဲဆိုအာကုသိုလ်ကြဖြစ်မဲ့ပုံကကြည့်မဲ့ဆိုရင်အပယ်၄ပုံများတယ်တုံးနဲ့တွဲတာအပယ်၄ပုံအဲကြတော့သင်္ခါရဝိညာဉ်နာမ်ရုပ်အခုနောက်ထပ်အသစ်မှာအိန္ဒြိယဆိုရင်သာလာယတနာဒါကြောင့်မို့ပဋ္ဌာန်းသင်တယ်ပြောပရိစ္ဆာသမုပ္ပါသင်တယ်ပြောတကယ်ကျွမ်းကျင်သွားပြီဆိုရင်အခြေခံတော့ပြီးတော့မှရှိတာမှာပေါ့နော်တကယ်ကျွမ်းကျင်သွားရင်ကိုယ်ပြချနာမှုသိမြများစားမရှိဘူးနာမည်လေးပြောင်းသွားတာပဲရှိတယ်ကိုကြည့်နေနာမည်ပြောင်းဒီနာမရူပဆိုတာဝိညာဉ်ရဲ့ side effect ဘေးတွေဆိုကြလို့မူရင်မဟုတ်ပြီနော်ဒါဆိုရင်ရုပ်နံတွဲနေတဲ့အပယ်၄ပုံအကုသိုလ်မှာဆိုရင်လောဘ၈ပါးရှိတယ်ဒေါသ၂ပါးရှိတယ်မောဟ၂ပါးရှိတယ်လောဘ၈ပါးကြောင့်ဆိုတော့အပယ်၄ပုံမှာတရေပြီးတော့တရေဆိုပိတ်တာပေါ့နော်အတူတည်းပဲအဲ့ဒီကောင်တွေကရုပ်ရောနံပါရှိတယ်ဒါဆိုရှင်မြတ်ဒီကဘာဖြစ်လို့မမြင်တာလဲပေါ့မြင်လို့မရတာနော်မမြင်ခြင်းနဲ့ရုပ်နဲ့ရှင်မြင်ရမှာပေါ့တော့ပြောမယ်ဟိုဘက်ကမှနေတဲ့လူတော်မှနိုင်ချားတာကိုမမြင်တာသူတို့ကနိုင်ချားတာကိုကံချားတာအဲ့ကြောင့်မမြင်ဘူးမြင်လည်းမမြင်ခြင်းနဲ့ဒီကြောက်စရာကောင်းတယ်ရှင်မြတ်မြင်ဘူးလို့လားမြင်ဖို့ရင်ရှိမှာမဟုတ်တော့နော်သူတို့ကနိုင်ချားတာမဟုတ်ကံချားတာဟောမဟာကုသိုလ်ဆိုတဲ့ကံမသမုတ်သင်္ခါရအကြောင်းတရား၈ပါးကဝိပါကသမုတ်ဝိညာဉ်ခေါ်တဲ့အကျိုးကိုပေးတဲ့ကံမှာနှမျိုးပေးပါတယ်ဟောနှမျိုးတိအာဟေကုသလဝိပေ၈ပါးပြီးတော့နေမဟာဝိပေ၈ပါးအာဟေကုသလဝိပေ၈ပါးကမျက်စိနားနှာခေါင်းရှာဖို့ကောင်းတာမြင်ရမယ်ကောင်းတာကြားမယ်ပေါ့နော်ဒါဆိုရင်မဟာဝိပေကြတော့ခန္ဓာရဲ့သုံးစရာမဟာဝိပေကအဲ့ဆိုရင်ဘယ်ပုံသားလဲဆိုရင်ဦးဇင်းတို့သူလဲရုံနဲ့နံတယ်ရုံနဲ့ပင်စားဝကရာပုံသားပေါ့နော်သူကြတော့လူပြည့်တဲ့ပုံပေါ့နော်လူတဲ့နံ6အဲ့ဆိုရင်4ရဲ့1ရဲ့6ရဲ့ပေါ့နော်17အဲ့ဒါကာမ17ပုံကိုခေါ်တယ်
သုံးစရာရှိရမယ်မြင်စရာရှိမယ်ခံစားစရာရှိရမယ်ပေါ့ဗျာဒါကြောင့်မို့သူတို့ကဘာလို့လဲဆိုရင်မျက်စိနားနှာခေါင်းရှာကိုယ်အပြည့်အစုံလိုအပ်တယ်အဲ့ဒါကြောင့်နာမရူပနာရောရုပ်ပါတွဲပြီးအကျိုးပေးတယ်အဲ့ဒါကဝိပါကရဲ့အကျိုးဆက်ဝိပါကအကျိုးရင်းပရိစ္ဆာသုံးပါးမှာဆိုရင်အကျိုးရင်းရှိတယ်အကျိုးဖြားရှိတယ်ဇာတိကြောင့်ဖြစ်လာတာကဇရာမရဏဒါကအကျိုးရင်းအကျိုးဖြားကသောကပြိတဝဒုက္ခဒုက္ခတာဒါမျိုးပေါ့နော်ပြီးတော့ရူပကုသိုလ်၅ပါးရူပကုသိုလ်၅ပါးဆိုရင်အကျိုးကသူကတူတူကြကြဒီအာဟိကုသလဝိဘက်၈ပါးမှာအကုန်မရဘူးဗျကာနာဇေဝကာယမရနှာခေါင်းရှိတဲ့ပုဂ္ဂိုလ်ကအနံ့ရှူပြီးတော့ပြဿနာရှာတတ်တယ်ပြီးတော့ဇေဝရှာရှိတဲ့ပုဂ္ဂိုလ်ကအစာရှာရင်လည်းလူတတ်တယ်ပြီးတော့ကာယကိုရှိတဲ့ပုဂ္ဂိုလ်ကထိတွေ့ရတဲ့ကာမဂုဏ်ကိုခံစားတတ်တယ်သူတို့ကကာမဝိရာဂကာမကိုယွံမုန်းတဲ့အတွက်ဇံရတဲ့ပုဂ္ဂိုလ်တွေပေါ့သူတို့မှာစက်ကိုဖြစ်တယ်အာဂုဒလဝိဘက်၈ပါးထဲကပေါ့နော်စက်ခုဟုတ်တယ်သူတို့မှာထူးထူးဆန်းဆန်းကစက်ခုသောတာကစက်ခုကတရားဖို့ကိုသောတာကနာတရားနာဖို့ဒီတဲ့မဟုတ်ဘူးသူကဦးဇင်းတော်မှာရှိတဲ့မျက်စိကလေအကောင်လည်းကြည့်နေတာပြီးရင်တန်တေးဆိုင်တန်တေးဒနာတန်တေးဆိုင်တန်တေးဒနာနှစ်ပါးပေါ့နော်အဲ့ဒါသူက၄ပါးရတယ်ပြီးတော့ရူပဝိဘက်၅ပါးနံပါတ်2ရူပဝိဘက်၅ပါးဒီရူပဝိဘက်၅ပါးကခန္ဓာကိုကိုးစားပြီးတယ်ဝိဘက်ဒီမှာရူပဝိဘက်လို့မဟာဝိဘက်လို့ကခန္ဓာပဲအဲ့ဆိုတော့သူ့မှာထူးခြားချက်ကရူပကုသိုလ်၅ပါးထဲမှာပေါ့နော်ပထမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်ချိကရုပ်ရောနာမ်ပါဖြစ်တာပစ္စမဇန်မှာကြတော့နှစ်မျိုးဖြစ်သွားတယ်ရုပ်နာမ်ဖြစ်တာလည်းရှိတယ်ရုပ်တိတ္တဖြစ်တာလည်းရှိတယ်ဒါကြောင့်မို့သူ့မှာကြတော့နှစ်မျိုးလာတယ်ရုပ်နာမ်တွဲတာရယ်ပြီးတော့ရုပ်တိတ္တရှိတာရယ်အဲ့ဆိုရုပ်နာမ်တွဲတာက15ပုံရှိတယ်15ပုံသူကပထမဇန်3ပုံဒုတိယဇန်3ပုံတတိယဇန်3ပုံ3ပုံလေးကိုပြီးတော့စတုတ္ထဇန်က9ပုံရှိတယ်စုစုပေါင်း16ပုံအဲ့ဒီစတုတ္ထဇန်9ပုံထဲမှာဒီပုံတိတန်ကြံရှိတယ်အဲ့ဒါကအသိဉာတမနေ့ကပြောတဲ့ချိန်မှာအသိဉာတလို့ပြောမှာကိုနေဝပညာနာညာလို့ပြောခဲ့တယ်ပြန်ကြည့်လိုက်ပါနော်ပြန်ကြည့်လိုက်ပါပြီးတော့မှသင်ဖို့တဲ့လူဆိုတာတန်းပြတယ်ဝေးပြီနေမနှောင်းဟောကြပြီရှင်မြအောင်လို့မရဘူးယူထားတာပြန်ပြောပြရအောင်ကျေးဇူးတင်ပါတယ်ဘာကြောင့်ဆိုတော့ပြောတဲ့အခါမှာပေါ့နော်မြင်းမြန်းလေးပြောတော့ရေးချလိုက်တာစိတ်ထဲမှာရှိတာတမျိုးရေးတာတမျိုးဖြစ်သွားတယ်ရုပ်သိတန်ကသူကအာလင်းညာတက်ရုပ်သိတန်အဲ့ဒါကြတော့ခန္ဓာတစ်မျိုးရှိလို့သူ့ဧကဝေါကာဒါဆိုရင်ကာမ7ပုံရယ်ရူပ15ပုံရယ်စုစုပေါင်း26ပုံကြတော့ပင်စာဝေါကာဒါပြဆိုတော့နာမနာနဲ့ပတ်သက်တာ4ပါရူပယုံနဲ့ပတ်သက်တာက7ပါအောက်တော့ခန္ဓာ5ပါးရှိလို့သူတို့ကကြတော့ပင်စာဝေါကာခန္ဓာ5ပါးရှိတဲ့ပုံအရူပကုသိုလ်၅ပါးထဲကနောက်ဆုံးဖြစ်တဲ့ပစ္စမဇံကိုအခြေခံပြီးတော့ဘလို့ဝင်စားတယ်လဲဆိုရင်တို့ကဒီစိတ်တဲ့ရုပ်ကတွေးချင်လို့တွေးတာမဟုတ်ဘူးနာမ်ကရှောက်တွေးတာတကယ်လို့သာအဲ့အတွေးမရှိရင်အလုပ်ဆိုတာဖြစ်လာမှာမဟုတ်ဘူးဒီအာရူပနဲ့ဆက်ကျင်တဲ့သူတွေးတာကအတွေးရှိလို့အလုပ်ဆိုတာပေါ်တာမတွေးရင်မလုပ်ဘူးဒါဆိုရင်တွေးတဲ့အတွေးကိုဖြောက်ချင်တာရမရတော့ဘာဖြစ်လဲအသိဉာဏ်တန်ကျုပ်ပြတယ်ပုံရတယ်နော်ဒါကြောင့်မို့ကာမပစ္စယောဝိပါကပစ္စယောဝိပါကပစ္စယောမှာပါလားဆိုရင်နာမရူပနာဖြစ်နေဖြစ်မယ်ရုပ်ဖြစ်မယ်နာရုပ်တွဲပြီးဖြစ်ခြင်းနဲ့ဖြစ်မယ်ဒါကြောင့်ဘုရားလိုပါလေ
စာသင်တဲ့တူပဲကိုလုပ်တဲ့ကုသိုလ်ကြောင့်ဒါအကြောင်းကြောင့်ရလာမယ့်ကျိုးကိုတန်းပြီးမြင်သွားငါဘာဖြစ်နိုင်လဲဆိုပါစို့လောဘကြီးယုံနဲ့အာယကုသလဝိပရမယ်လို့ပြောလို့မရဘူးပြီးတော့အပယ်ကြမယ်လို့ပြောလို့မရဘူးဒါပေမဲ့ဒုစရကျူးလွန်ရင်တော့ကြောက်ကိုကြမယ်လို့ပြောလို့မရဘူးနော်ကံကိုပြန်ကြည့်ရတယ်ဂရုကံအမေဝတ္တမျိုးဖေဝတ္တမျိုးဆိုတော့သွားပေါ့လေတမန်ကံဆိုတော့ပေးကိုပေးမယ်လို့ပြောလို့မရပေမဲ့လမ်းကြုံရင်တော့ပေးလိုက်မယ်ထင်းခွေမကြုံရင်ဒီကကြုံတာပေါ့အဲ့ဒါကြောင့်ဖြစ်နိုင်မယ်ဆိုရင်အာကုသိုလ်စိတ်နဲ့ဒုစရကိုမလောက်တာအကောင်းဆုံးပြည့်ချက်တစ်ခုမှမရှိတဲ့တရားကိုမကောင်းတဲ့အကုသိုလ်ကအကျိုးပေးလို့မရဘူးအဲ့ဆိုရင်ကုသိုလ်တော့လုပ်ရမှာပေါ့ဒါဒါနလည်းဟုတ်တယ်ဒီကလည်းဟုတ်တယ်ပေါင်းနာလည်းဟုတ်တယ်နောက်ဆုံးအရုပကုသိုလ်၄ပါးအရုပကုသိုလ်ဆိုတာကရူပကုသိုလ်၅ပါးထက်ကနောက်ဆုံးပြတဲ့ပစ္စမဇံကိုအခြေခံရတယ်ပစ္စမဇံအခြေခံတဲ့လူမှာဧကကတစိတ်ကလေးသိရှင်းတာပဲတဲ့သူတို့တွေးလိုက်ဖြစ်တာအဲ့ဆိုတော့တရားထိုင်တဲ့ပုံကိုလည်းဖြစ်နေတော့လေသူများလိုဟိုသွားဒီသွားတာမဟုတ်ဘူးတရားကအမြဲတမ်းထိုင်နေတဲ့အတွက်ပစ္စမဇံကိုအခြေခံတော့လေစိတ်ကကျလျက်ဖြစ်နေတာဟုတ်အဲ့ဒါနဲ့သူတွေးမိတယ်လောကမှာရှိနေတဲ့ပုံကိုတွေကိုမြင်လိုက်တော့လေလှုပ်ရှားရှားနဲ့သွားလာလှုပ်ရှားနေကြတာလင်ကြမယ်ညာကြမယ်တတ်ကြမယ်ဖြတ်ကြမယ်အိုးရုပ်တွေ့တာရှိနေမယ်ဆိုရင်ပြဿနာပုံများတာပဲအဲ့ဒီရုပ်ရှိနေသေးတဲ့၍သရဝါဘရောမှငင်းကြမှာမဟုတ်ဘူးကြည့်လိုက်စစ်ပွဲနာနဲ့တက်လို့မရဘူးရုပ်နဲ့တက်ရတာအဲ့ဆိုတော့ယူဆွဲကိုကျွလွန်တဲ့ချက်မှာရုပ်ဟာအဓိကအခြေခံပဲတဲ့သူတွေးတာဒါကြောင့်မို့လောကီအရာအလုံးဒီဒုက္ခပဲလို့ဘုရားဟောတာဘာမှမဆန်ဘူးတွေးတာတော့တလွဲတွေးတာလေအဲ့ဒါနဲ့သူရမှာကအာရူပဝိပက်၄ပါးသူကြတော့အိုက်စစ်တဲ့ကဘာမှမရတော့ဘာဖြစ်လို့ဆိုတော့နာယီသိတယ်အဲ့ဆိုတော့သူရတဲ့ခါမှာနာရဲ့ရုပ်ရင်တစ်ခုတည်းကနာသိတယ်ရတယ်နာသိတယ်နော်မနေ့ကအဲ့ဒါကိုပြောတာအဲ့လိုမှားခဲ့တာကိုကျေးဇူးတင်ရမှာဒီလိုမျိုးပြန်ပြီးတော့ဒီတရားပြန်ရှင်းလာတာပေါ့နော်သူတို့တွေးတာကိုကနေပြီးတော့တခါကျရင်မှန်တယ်လို့သွားပြီးတော့ထင်တတ်တယ်ပြီးတော့မသိမသာနဲ့ထောက်ခံပြီးတတ်တယ်ရှိမှရှိတာပြန်ကြည့်ရတယ်အဝိဇ္ဇာနဲ့တဏှာဒါကနံတရားအကုသိုလ်ပဲပြောကုသိုလ်ပဲပြောဘာကြောင့်ဖြစ်တာလဲဆိုတာကိုရှင်းပြန်ကြည့်ရတယ်ဒါကြောင့်မို့ကမ္မပစ္စယောဝိပါကပစ္စယောကြည့်အောင်လည်းမလို့ဘာလို့ဟေတုပစ္စယောပြန်ကြည့်ရတယ်ဒီတိုင်းပဲပရိစ္ဆေသမစကားနဲ့ပြောမယ်ဆိုရင်သင်္ခါရဝိညာဉ်ကိုကြည့်အောင်လည်းမလို့ပါဘူးရှေ့မှာရှိနေတဲ့အဝိဇ္ဇာကိုကြည့်ပါပြီးတော့ကမ္မဘဝဇာတိကိုကြည့်အောင်လည်းမလို့ပါဘူးရှေ့မှာရှိတဲ့တဏှာကိုကြည့်ပါအဲ့ဆိုတော့ဦးဇင်းတို့ရုပ်ရှိတဲ့ရုံမှာမဟုတ်ဘူးနာရှိတဲ့ရုံမှာမဟုတ်ဘူးအဓိကအပမာဒခေါ်တဲ့တတိတရားကင့်မဲ့သွားတဲ့အခါမှာလူတွေကလုံမှမသိလုံမိတယ်ပြောမိမှမသိပြောမိတယ်သူတို့နှစ်ယောက်တွေးတာကိုပြန်ကြည့်သူတို့တွေးသလိုဆိုရင်ကိုယ်လည်းတွေးတဲ့အခါမှာဟုတ်တုတ်စဉ်းစားစရာပေါ့နော်ရုပ်စာမရှိရင်မယုံမှာဘူးအဲ့လိုတွေးတဲ့ကိုယ်လည်းရှိတယ်သူတွေးတာတဝက်မှန်တယ်နန္တာရှိရင်မဟုတ်တာလုံးမှာမဟုတ်ဘူးသူတွေးတာလည်းဟုတ်လို့ရှိတယ်တကယ်တော့ကိလေသာမရှိရင်ကိလေသာဝလို့ခေါ်တယ်ဒါကမ္မဝလို့ခေါ်တယ်ဒါဝိပါကဝလို့ခေါ်တယ်နော်အကုန်လုံးပြန်ပြီးတော့လက်လုပ်ပေးတာကောင်းတာတော့ပရိစ္ဆေသမနဲ့ပဋ္ဌာန်းကိုတွဲတင်တာကောင်းတယ်ဒါပေမဲ့အဲ့လိုချင်းရှိဘူးပဋ္ဌာန်းတော်မှာရွာလဲနေရလေနော်ဒါကိလေသာဝကိလေသာရှိတဲ့သရဝတိုင်းဟာကံကိုလုပ်တတ်ပါလေခန္ဓာရှိတာနဲ့မဆိုင်ဘူးကိလေသာရှိတာနဲ့ဆိုင်ဒါကြောင့်မိုးစလုံးမှာလောဘရှိတာမှန်တယ်ဒေါသရှိတာမှန်တယ်ဘယ်သူ့ကိုမှမတတ်ဘူးဒေါသရှိတာမှန်ပေမဲ့မတတ်ဘူးဘယ်ပစ္စည်းကိုမှမခိုးဘူးဘာဖြစ်လို့လဲမိုးစလုံးကြတော့ဘယ်လောက်ပဲကိလေသာရှိတယ်ပြောဒီကိလေသာကို control လုပ်မယ်လောခေါ်တဲ့ဥပဒေကထိ
လူရဲ့မြင်ဆိုရင်တော့သင်္ကန်းပေါ်လေဒါကြောင့်လူရဲ့ဂုံတိတ်ခံတဲ့ထိနာမဲ့ဆိုရင်လူဆိုတဲ့ကျွန်းတော်စအကြောင်းမရှိဘူးသူရထားတဲ့ကံပြန်ကြည့်မာကုတုကြောင့်ရထားတဲ့မာဝိပဲနေတဲ့ဘုံပြန်ကြည့်လူဘုံသုံးဘုံနဲ့ပြီဘယ်လိုရုံးမစအကြောင်းရှိမလဲအောက်တန်းစားတော်မှာမဟုတ်တာဒါမဲ့အောက်တန်းစားတော်မှာမဟုတ်ပေမဲ့လို့ဘာဖြစ်လို့ရုံးမှာလဲလူဖြစ်နေလို့မဟုတ်ဘူးစိတ်ရှိနေလို့မဟုတ်ဘူးဒီလေသာရှိနေလို့ဒါလေးကိုနားလည်ပြရတယ်နော်ဒီနှစ်ခုကိုကျွန်တော်ပြောတဲ့အခါမှာအတညာသက်နဲ့နေဝတညာတညာလွယ်သွားလို့အဲ့ဒါကိုပြန်ပြီးရှင်းပြတဲ့အခါမှာဒါလေးကိုပြန်ပြီးတော့သိအောင်ပြောပြတယ်ဒါကြောင့်မို့ကိလေသာလို့မလိုက်ပါနဲ့နာရှိခြင်းယုတ်ရှိခြင်းဟာပြဿနာမှမရှိဘူးကိလေသာရှိခြင်းကပြဿနာရှိတယ်ဒါကြောင့်မို့ယဟန္တာပုဂ္ဂိုလ်တွေရှင်သာရိပုတ္တရာရှင်မောနရှင်အနန္ဒာစရှိတဲ့ပုဂ္ဂိုလ်တွေတရားတိုင်းဟာရုပ်ရောနံပါရှိနေစဉ်ကာလမှာဘာအပြည့်ကိုများကျွလွန်တဲ့ဗျာဘာမရှိလို့အဝိဇ္ဇာနဲ့တဏှာမရှိဘူးနော်ဒါကြောင့်မို့အဝိဇ္ဇာရှိရင်ရှိပါစေတဏှာရှိပါစေအဝိဇ္ဇာအာမကြည့်ပါစေနဲ့တဏှာအာမကြည့်ပါစေနဲ့အဝိဇ္ဇာရှိတဏှာရှိရင်အကုသိုလ်ရှိတာမှန်တယ်အဝိဇ္ဇာကြည့်အကုသိုလ်တဏှာကြည့်ရင်ဒုစရိုက်ကိုကျွလွန်တယ်နော်အဲ့ဒါလေးသတိထားပါဒါဥစ္စာတို့ဒီကပြောတဲ့ချက်မှာလွယ်သွားတာလေးကိုပြန်ပြီးရှင်းပြတာပါနန္တိတံဘုံကတော့အရူပခေါ်တဲ့အာကာတာနိစာယရဏဝိညာဉ်နိစာယရဏအာကိစ္စယရဏနေဝတဉာဏတယရဏခေါ်တဲ့၄ဘုံပါဟုတ်ပြီနော်နာခန္ဓာရှိတဲ့၄ဘုံရူပယုတ်တိတံရှိတာကတော့အပညာတံဘုံပါဒါကြတော့ခန္ဓာတစ်မျိုးလည်းမလို့ဧကဝေါကာခန္ဓာ၄ပါးကြတော့စတုဝေါကာကျန်တာကအပယ်၄ဘုံပြီးတော့လူဘုံနတ်ပြည်6ချမ်းအတဉာတခြင်းရူပ15ဘုံပေါင်း26ဘုံကြတော့ပင်စာဝေါကာဘာကြောင့်ရတဲ့ဆိုတာကိုဒါပြီးတော့မှသိရင်သိကြသိပါတယ်နော်ဒါဥစ္စာတော့အကျဉ်းကြီးပြောပြရပါဟုတ်ပြီအဲ့တော့မနေ့ကဥစ္စာတို့သင်ခဲ့တဲ့ထက်မှဆိုရင်ဝိပါကရဲ့အာဟာရရဲ့အာဟာရဆိုတဲ့အတိုင်းဥစ္စာအစသည်တစ်မျိုးရှိပါတယ်ရုပ်အာဟာရနာအာဟာရလူတိုင်းဟာအာဟာရစားစရာရှာတဲ့အခါမှာပေါ့နော်ရုပ်အာဟာရကိုဒီကဥစားပြီးတော့ရှာလေးရှိပါတယ်နာအာဟာရကိုဒီကဥစားပြီးပြီးရှာတာအတော်ရှားပါတယ်စိတ်တွေပင်ပန်းတဲ့အခါတော့မဟုတ်လူတွေအားနေတဲ့အခါမှသာဧတဝင်ပြီးတော့ဘုရားထိုင်ဖို့စိတ်ကူးတယ်တကယ်တနေ့မှာရုပ်အာဟာရ3ခါစားရင်နာအာဟာရလည်း3ခါတော့စားတယ်ပေါ့မေတ္တာပွားမလားရတယ်မေတ္တာပွားတယ်ပါဖြစ်တရားထိုင်တယ်ကြိုက်တာလို့ဓိကကတော့တရားကိုကျင့်နေဖို့အရေးကြီးဆုံးအစာကိုစားတယ်လို့အတိကိုလည်းရှာဒါအာဟာရဆိုဘာလဲဆိုတော့သူကအစာအသောက်သုံးဖို့အကြောင်းတရားနေသူကထောက်ပံ့ပေးတာကိုဥစဉ်လူရဲလွတ်ဖြစ်လာတဲ့အခါမှာအစာစားနေသေးတယ်၍သေဖို့ခက်ခဲပါတယ်ဒီတိုင်းပဲအသိရှိနေတဲ့တွေသေဖို့ခက်ခဲပါတယ်မသိပြောတာမဟုတ်တော့ကံကုန်တော့သိမှာပေါ့ဒါပေမဲ့ငါတို့ကကံနဲ့ဆိုင်တယ်ဆိုတော့အစာမစားပဲနေရင်တော့ဒါကံနဲ့ဆိုင်တော့ဘူးအာဟာရတတိနဲ့ဆိုင်တဲ့အတွက်သိမှာပဲဒါကြောင့်မို့တချို့ကမသိသေးမနဲ့သိရတာဘာဖြစ်လို့လဲအာဟာရချုပ်တက်သွားတာဒီတိုင်းပဲသူတို့ရဲ့အတိတွေမသိသေးမနဲ့သိသွားတဲ့လူတွေအများကြီးပဲဘာဖြစ်လို့လဲဆိုတော့နာအာဟာရခေါ်တဲ့အာဟာရဖြစ်စေတဲ့အတင်းအတိကိုသူတို့ကမစားမိဘူးဒါကြောင့်မို့နာမည်သိသွားတာအဲ့ဒါဘာကြံလဲဆိုလူစရိုက်ပဲကြံတယ်သူရဲ့ဘဝထဲမှာလူစရိုက်ကလွယ်ပြီးဘာမှမလုပ်ရှိတဲ့လောကမှာလူတွေတော့တနာစရာကောင်းတယ်ဒီလေပြီးမှတင်တဲ့အခါမှာပြောလို့ရှိပါတယ်လူစရိုက်ကျွလွန်တဲ့ပုံကိုယ်တွေဖို့တော့ဟုတ်တာပေါ့ဥဒ္ဒါကပြောတဲ့စကားအတိုင်းအဟောင်းစားနေတယ်အတိတ်ကကောင်းခဲ့တဲ့အတွက်ဒီဘဝမှာအဟောင်းတွေကိုစားနေကြတာဖြုံတော့မဖြုံကြဘူးဟုတ်အဟောင်းတွေကုန်သွားပြီဆိုရင်ကောင်းစရာအကြောင်းမရှိတော့ဘူးလေကောင်းလို့အဟောင်းစားတာလေခက်တာအဲ့အဟောင်းစားတဲ့ခါမှာနောက်ထပ်ကောင်းအောင်မကြိုးစားဘူးဆိုရင်ကိုရှိကိုရောက်လာတဲ့ထောင်စားဟာကိုရှိအတိတ်ကကိုဒုက္ခပေးခဲ့တယ်လို့ဖြစ်ကောင်းဖြစ်နေတယ်သူသိတယ်လို့သူမှမသိနိုင်ဘူးလေတနည်းအားလုံးစပြောသေးတယ်လေအဖေကနေပြီးတော့မိမယူပြီးတော့သမီး၄အောင်မွေးတယ်သမီးကြီးဟောအဖေကဒီအောင်တေးဘောတကူခံသွားတယ်နောက်ထပ်ဘောတကူပြန်ရတယ်သူပြန်ဖြစ်လာတယ်
ဝေးမသွားဘူးသမီးကြီးစီမှာပြန်ဝင်စားတယ်သမီးကြီးကတော့အဖေလူဝင်စားမို့လို့သူ့ကိုအဖေလို့ခေါ်တာပေါ့နော်ဘယ်လိုပဲဖြစ်ဖြစ်လေကံကနေသွားပြီတော်သေးတာကိုသူပြန်ဖြစ်လာလို့သူသမီးကသူ့သိနေလို့သာသူ့ကိုလိုလိုက်တာမျိုးရှိကောင်းရှိမှာပေါ့တခြားလို့သူမသိဘူးဒါကြောင့်မို့ဒါသိနေလို့သာအဖေဖြစ်သူ့ကိုသတ်မှတ်တာမသိရင်သားဖြစ်တယ်သတ်မှတ်ဒီတိုင်းပဲလောကမှာသိနေရင်ပေါ့နော်ဘယ်သူပဲမြင်တဲ့အခါမှာသူကဘာကံကြောင့်ဖြစ်တာပဲဘာကံကြောင့်ဖြစ်တာပဲသာသိရင်ဘယ်သူ့ကိုမှစုံကားစရာအကြောင်းမရှိတော့ဒါပေမဲ့အဲ့ကံကြီးကိုအဝိဇ္ဇာပုံလာတော့လေမာနတက်ပြီးတော့မင်းကဘာကောင်းလဲငါဘာကောင်းလဲကိုကသူမြတ်စော်ကားတဲ့ချိန်တော့ပြောခဲ့တဲ့မြတ်ဟာသူမြတ်ကိုကိုစော်ကားတဲ့ချိန်ကြရင်ဘဝနေရတတ်ပါလေဒါကြောင့်ကိုရှိကိုရောက်လာတဲ့လူတွေအားလုံးဟာကိုကိုဒုက္ခတနည်းနည်းနဲ့ပိတ်ခဲ့တဲ့လူလေးတွေဖြစ်မှာပဲအဲ့ဒီကြရင်လေတဏှတ်တတ်တဲ့စိတ်ကိုမွေးထားနိုင်အောင်ကြိုးစားပါကာယထားတဲ့ချိန်မိဘမိလို့ကာယထားတဲ့ချိန်မှာအကိုရမရဲ့တဏှာပါအဲ့လိုလာတောင်းတဲ့အခါမှာပေါ့နော်မှန်တကားလေးဖွင့်ပြီးတော့ပိုက်ဆံအိတ်တဲ့ကပိုက်ဆံကိုထုတ်ပေးနိုင်တဲ့အဆင့်ထိကြိုးစားထားပါအဲ့လိုမျိုးပဲလေမှန်ပေးတော့မသိအောင်ဆောင်ပြီးတော့ကြာတော့မင်းနေပါစေခယူမဆိုင်ဘူးဆိုတဲ့အဆင့်တွေလူတွေများဦးဇင်းတို့လည်းကြုံဘူးပါတယ်ဦးဇင်းတို့လူတိုင်းမပြီးချင်းဘူးတာမန်နေကြတာဘာဖြစ်လို့ဆိုသူတို့မှ Mr. အကန့်ပါလာရင်ဖိချင်းစိတ်ကိုမရှိဘူးဒါမှတော့မွေးယူပါတယ်တခါကျရင်လေမှန်ပိတ်ပြီးတော့မသိအောင်ဆောင်မှန်တယ်လေအတိတ်ကကိုယ့်ရဲ့အဆင်ပြေမှုသူမသိအောင်ဆောင်ခဲ့တဲ့အတွက်သူ့ရဲ့အဆင်ပြေမှုလည်းကိုယ်ကမသိကြအောင်ဆောင်လိုက်တာကံကသိကြောက်စရာကောင်းတယ်အဲ action reaction အကြောင်းမှန်တယ်များအကျိုးကိုပေးတတ်တာဖြစ်တဲ့အတွက်မကောင်းတဲ့အကြောင်းတော့မလုပ်ကြပါနဲ့ကောင်းတဲ့အကြောင်းတရားကိုသာလုပ်ကြပါပြီးတော့နာမလိုပါပဲဆရာသလာယတနာဟုတ်ပြီနော်သလာယတနာအာရဏ6ပါဒီနေ့သင်မှာအဲ့ဒီ3ရရှင်ဗျာသလာယတနာအိန္ဒိယဘာဆန်းလဲဆန်းတော့သူတို့လေဟုတ်ပြီနော်ကြည့်အောင်အိန္ဒိယဆိုတော့အစိုးရတယ်အစိုးရသို့မဟုတ်အုပ်ချုပ်ဒါ government ဆိုတာချားမဟုတ်ဘူးအုပ်ချုပ်သူလေဟုတ်မလားအခုကဦးဇင်းတို့ဘာလာပြန်လွဲပုံရတယ်အုပ်ချုပ်သူကနေတော့ဗာလဲချောင်းနေကြောက်သွားတာအချုပ်သူအဲ့နဲ့ထိုးသူပဲနားအုပ်ချုပ်သူမို့အချုပ်သူပြနေတယ်ဟုတ်ပြီနော်ကြောင်မလို့ပြောတာဟုတ်ပြီနော်အိန္ဒိယအစိုးရတယ်သို့မဟုတ်အုပ်ချုပ်တယ်အစိုးရတယ်ဆိုတဲ့နေရာမှာနှစ်မျိုးရှိတယ်ပါဠိလေးနဲ့ပြောကြည့်အောင်ဧကရာဇပြီးတော့ဒေတာရာဇစကားနဲ့ကိုရှိပါတယ်မိပြက်ပြီဗျခဏလေး
အောက်ချုပ်တာနှစ်မျိုးရှိပါတယ်ဧကရာဇရဲ့ပတိသရာဇရဲ့ရာဇဆိုတာအောက်ချုပ်သူပဲဟိုမှာလေပြောတာမင်းဟုတ်ပြီနော်အောက်ချုပ်တဲ့ပုဂ္ဂိုလ်နှစ်မျိုးရှိတယ်တဲ့ဧကရာဇတစ်နိုင်ငံလုံးကိုတယောက်တည်းအောက်ချုပ်တာရဲ့ပြီးတော့နိုင်ငံမှာရှိနေတဲ့ဒေသလေးတွေကိုဝိုင်းဝန်းပြီးတော့အောက်ချုပ်တာနှစ်မျိုးရှိတယ်ဥပမာဆိုတော့မြန်မာနိုင်ငံအဲ့ဒီပြည်နယ်14ကိုရှိတယ်အဲ့ဒီ14ကိုပေါင်းထားတာကိုမြန်မာလို့ခေါ်တယ်မြန်မာနိုင်ငံမှာသမ္မတရှိတယ်ပေါ့လေသမ္မတအုပ်ချုပ်တယ်ဒီ14ခုစလုံးကိုတယောက်တည်းအုပ်ချုပ်တာသူသည်ဧကရာဇပမာတော့ရင်ပမာပြန်နေနဲ့ဧကရေခေါ်တယ်တယောက်တည်းအုပ်ချုပ်တယ်ပတိဇာရာဇတဲ့နေပြည်နယ်14ခုရှိတယ်တစ်ခုနဲ့တစ်ခုမတူအဲ့ဒီ14ခုမှာဝန်ကြီးချုပ်တွေခန့်ထားတယ်ဟုတ်ပြီနော်အဲ့ဒီဝန်ကြီးချုပ်တွေက14ခုတည်းကတစ်ခုကိုပဲအုပ်ချုပ်တာမို့လို့သူတို့ကြတော့ပတိဇာရာဇလို့ခေါ်တယ်ဟုတ်ပြီနော်ဒါဆိုရင်တော့ခန္ဓာကိုယ်နိုင်ငံတစ်ခုနဲ့ကြည့်လိုက်မျက်စိရဲ့နားရဲ့နှာခေါင်းရဲ့ရှားရဲ့ကိုယ်ရဲ့ဒါတစိမ့်တေသားတွေပဲဘယ်မှာရှိလဲဆိုရင်ကိုယ်ကြီးမှာရှိနေတာဒါဆိုရင်မျက်စိကိုနားကိုနှာခေါင်းကိုရှားကိုကိုယ်ကိုအုပ်ချုပ်မဲ့သူဟာပရိသရာဇအဲ့လိုမျိုးနဲ့ခန္ဓာကိုယ်တစ်ခုလုံးကို control လုပ်မှာကဧကရာဇဧကကဘယ်လိုနဲ့တူလဲဆိုရင်အတိဒါကြောင့်မို့ပဋ္ဌာန်းမှာအုပ်ချုပ်မှုနှစ်မျိုးရှိတယ်အတိပတိအုပ်ချုပ်တာရဲ့အိန္ဒြိယအုပ်ချုပ်တာရဲ့အိန္ဒြိယကပရိသရာဇတစိတ်တတိတာပဲအားလုံးကိုသူလိုက်မရောဘူးဟုတ်ပြီနော်အတိပတိကြလည်းမဟုတ်ဘူးမျက်စိနားနှာခေါင်းရှားကိုအကုန်လုံးကိုသူ control လုပ်မှာဆိုပါစို့စန္ဒပြင်းပြနိုင်ရင်ဖြစ်အောင်ကြည့်မယ်ပြအောင်ပြောမယ်ပြအောင်လုပ်မယ်တစိတ်တတိတာနဲ့ဆန်လို့တော့အကုန်လုံးကိုသူအုပ်ချုပ်တာနော်အဲဒါဆိုအုပ်ချုပ်မှုနှစ်မျိုးထက်မှာကိုပြောမှာကအိန္ဒြိယတစိတ်တတိတာအုပ်ချုပ်မှုဟုတ်ပြီသူကဘာအုပ်ချုပ်မလဲပေါ့နော်secondarian စကောရနာပြန်ပြီးသားပဲအိန္ဒြိယကစကောတော်တာကနာစေဝါကာယပြမနာထက်လိုက်အဲဆိုရင်ဦးဇင်းတို့ရုပ်နာမ်ပါပြောမယ်ဆိုရင်အိန္ဒြေစုစုပေါင်းအုပ်ချုပ်ခံ22မျိုးရှိတယ်အဲ့တော့အိန္ဒြေ22ပါလို့တော့တယ်ဟုတ်ပြီနော်ရမယ်နော်အိန္ဒြေ22ပါကဦးဇင်းတို့ဘယ်ဘက်မှာပါလဲဆိုရင်ပေါ့နော်သမုစီပိုင်းမိတ္တကသင်္ကာမှာပါတယ်စာမေးပွဲမဖြေအောင်ဆိုတော့ခက်အေးတော်မနေပါနဲ့နည်းနည်းပြန်လေ့လာကြည့်ပါနော်သမုစီပိုင်းနံပါတ်ခွန်ပေါ့နော်သမုစီပိုင်းမိတ္တကသင်္ကာမှာပါတယ်သူကဟုတ်ပြီနော်ဒါဆိုရင်အင်ဒိုနဲ့ပတ်သက်ပြီးတော့သူတို့ပူရိဇာတင်ရိယအရင်ဖြစ်ပြီးကျေစုပြုတာရဲ့ပြီးတော့ရူပဇီဝနရိယရုပ်ဇီဝနေတော့ကမ္မဇာယုတ်ကိုကျေစုပြုတာရဲ့ပြီးတော့သဟဇာတင်ရိယအတူနေပြီးတော့ကျေစုပြုတာဆိုတော့ကျေစုပြုမှုတော့မို့အစိုးရမှုတော့မျိုးရှိပါတယ်တော့မျိုးရှိမရှိအစိုးရခံအောင်လုပ်ကြည့်မယ်အောက်ချုပ်ခံလို့ရှိအောင်ဆိုတော့ခန္ဓာမှာပဲတခြားတော့မကြည့်နဲ့တရားရဲ့တရားအလုံးဒီခန္ဓာအကြောင်းကိုပြောနေတာအဲဆိုတော့ခုအိန္ဒြိယဆိုတော့ခန္ဓာကိုယ်မှာအောက်ချုပ်ခံတဲ့အရာတွေဘယ်နှခုရှိတယ်လဲဆိုတာကိုသိထားရင်အောက်ချုပ်တတ်ဖို့လိုတယ်ရမယ်နော်အဲဆိုကြည့်အောင်အိန္ဒြိပထမဆုံးလာမှာကယောအိန္ဒြိယောတိတံအောက်ချုပ်ခံအုပ်စုရှိတယ်အဲ့ဒါကဒီစကုနေဟုတ်တာတော့ကာနာလေးစေဝါငါကာယ6 80ခွန်ဘူရိနာစကုဇာမျက်စိသောတာကနာကာနာကနှာခေါင်းစေဝါကရှာကာယကပုတ်အိဋ္ဌိကအမျိုးသမီးပုရိသကအမျိုးသားကဘာမှကြည့်လိုက်ဒီတဲ့ပုံမရှိဘူးချင်းအ60ဘယ်လိုလုပ်မလဲဒီပြော lesbian ပြောဒီတဲ့မှာရှိတယ်သူတို့ရဲ့စိတ်ကသာပြောင်းပြန်ဖြစ်နေတာရုပ်ကပြောင်းပြန်မဖြစ်ဘူးဟုတ်ပြီနော်အဲ့ဆိုရင်ဦးဇင်းတို့ကြည့်အောင်
show injury show နဲ့ပတ်သက်ပြီးအစိုးရမယ်ဥစဉ်တော့ message ရှိတယ်ဒီအုပ်ချုပ်ခံတဲ့အရာမှာရုပ်ပေါင်း10မျိုးရှိတယ်အဲ့ဒါကိုစက်ခုဟာတတကဥစဉ်ကြည့်အောင်ဘာလဲဆိုတော့စက်ခုပတာရကတခုပြီးတော့ဇီဝိတာကတခုပြီးတော့အဝိနေဘောကယောဂရှစ်ခုဒါကြတော့ရုပ်ပိုင်းကပါဒီ injury အစိုးရနဲ့အုပ်ချုပ်တယ်ဆိုတာသူ့ကိုအုပ်ချုပ်တယ်လဲဆိုရင်စက်ခုအပါအဝင်ရုပ်စက်ခုကိုအစိုးရပါတယ်အဲ့ဒါဘယ်လိုမျိုးလဲပေါ့နော်ဥစဉ်တော့မျက်စိရှိတယ်မျက်စိဆိုတာမျက်လုံးကြီးပြောတာပေါ့သူရဲ့အုပ်ချုပ်မှာဒီမှာပြောတာနော်စက်ခု injury မျက်စိကိုအုပ်ချုပ်တယ်ဆိုတာဘာပြောစင်ပတာရရောက်လို့ပြောတာပတာရရောက်ကမျက်စိမျက်လုံးထဲမှာရှိနေတဲ့မျက်စံလေးကိုပြောတာအဲ့ဒီမျက်စံလေးမြင်အောင်တူတောင်းဝင်ရတယ်အဲ့ဒါဘုရားသခင်နဲ့လည်းမဆိုင်ဘူးနဲ့မှမဆိုင်ဘူးကံနဲ့ဆိုင်ဒါဆိုရှင်ကံတော့ဘယ်လိုလုပ်မလဲခွက်လို့မရလို့ရတာပေါ့အဲ့ကံနဲ့ခွက်လို့မရဘူးစိတ်လုံးဝဝင်သွားပြီဆိုရင်ကျက်တော့ကွမမြင်တော့အဲ့ဒီပြောဆိုရင်သူအုပ်ချုပ်လို့မရတော့အစိုးရတော့မရတော့ဘူးအဲ့ကြောင့်မျက်စိမှာအုပ်ချုပ်တယ်ဆိုရှမ်းပေါ်မြင်အောင်လုပ်ပေးတာဟုတ်တာပေါ့ပုံကြီးချုပ်ဆိုတာသူအုပ်ချုပ်တဲ့နေရာကိုတိုးတက်အောင်လုပ်ပေးရတာသူ့လို့ထိုင်စားတာလက်စားတာပြောတာမဟုတ်ဘူးတိုးတက်အောင်လုပ်ပေးမှအုပ်ချုပ်တယ်ခေါ်တာအဲ့ကြောင့်ဗုဒ္ဓရဲ့စကားမှာပါတဲ့စကားလုံးပါလေမြင်မာတယ်လူတွေသုံးနေတဲ့စကားလုံးကနိဗ္ဗာန်ပြောအောင်ပေါ့နော်အုပ်ချုပ်တယ်ဆိုတဲ့စကားနဲ့ညီမျှအောင်ပေါ့နော်အခုကြည့်လိုက်မျက်စိကိုမြင်အောင်လုပ်ပေးဆိုမျက်စိကတိုးတက်လာတယ်ဒါကြောင့်မို့မျက်စိကမြင်အောင်လုပ်ပေးတဲ့နေရာမှာမျက်စိကိုကွယ်အောင်လို့မလုပ်ပါနဲ့သူ့လောက်ကမြင်အောင်လုပ်ပေးတာလူတွေကဘာလုပ်လဲဆိုရင်ကြည့်ဝိစင်တအားကြည့်ပြတယ်အဲ့ဆိုသုံးတာများရင်ဒီဝန်ကြီးချုပ်ခိုင်းတာမြန်သူပင်မန်းတာပေါ့တာမခိုင်းနဲ့လေအခုကလေးတွေပေါ့နော် Gen Z တွေပေါ့နော် Generation Z တွေသူ့ပါဦး X တို့ Y တို့လည်းပါတာပါပဲ Generation Z ကဖုံးမဲ့ပို့တယ် X တို့ Y တို့ကြတော့ကိုရီးယားကအသေးကြီးတယ်ဘာသူအဲ့ဆိုတော့မက်ဆီကမှုန်တယ်ဆိုတော့မှုန်မှာပေါ့ပင်မန်းနဲ့လေထားရဖြစ်တယ်လေဒီတိုင်းမှာသူ့မဒီပြည်နယ်မှာရှိတဲ့ဝန်ကြီးချုပ်စုတ်ခိုင်းတာခိုင်းတော့သူလောက်ရတယ်လေမလောက်လို့မရဘူးသူ့တောင်ကလောက်ကိုလောက်ရတယ်သူကအဲ့လိုကိုလောက်ကိုလောက်ပေးပါလေကြည့်ပေးတယ်ကြည့်တဲ့ခါတိုင်းမှာမြင်အောင်လုပ်ပေးတယ်ဒါပေမဲ့လောက်တာများတယ်ထိုင်ပေးတာပါဝါလာတာအဲ့တော့အားမရဘူးဆရာဝန်စီသွားပြီးတော့အမလေးကိုတောင်းပြီးတော့ထပ်ကြည့်သေးတယ်ဗျအမှန်လည်းမရှိဘူးဒီလူတွေအဲ့ဒါကြောင့်ပဋ္ဌာန်းဒေသနာတော်ကိုလေ့လာတဲ့အခါမှာပေါ့နော်ကိုယ့်ကိုယ်ကို remind လုပ်တတ်တာလေရမသုံးနဲ့ဒီစကုပ္ပဒါကမျက်ကြည့်လွှာလေးအသေးလေးရလေဗတိခံလဲဆိုရင်သူကံပေးတာမို့လို့ကံကုန်တဲ့တိခံတယ်ဒါဆိုရှင်မြတ်ရေကံကုန်တဲ့တိခံတယ်ဆိုတော့ဘာဖြစ်လို့စောစီမှုန်လာလဲသုံးသင်တာတဲ့ပို့သုံးရင်မှုန်သွားပါတယ်အဲ့ဒါတတိထားရတယ်။အော်ရှေ့ကဖိုးကြီးဖွားကြီးအခုခုနကပြောတဲ့ဒီဒကမားဆိုရင်အခုလည်းတရားနဲ့၄နှစ်လောက်ရှိပြီ။တော်တော်အောင်ဆွမ်းသာသွားပြီရှင်းမိုင်းသူ့တော့မတွေ့ရပါဘူး။သူ့ရဲ့မြည်ကပြင့်လို့မေးကြည့်တယ်ရှိသေးလားရှိတယ်အမလေးကျမ်းပါတယ်အဟုတ်ကကျမ်းမှာမျက်မှန်မတက်ရဘူး။ဟုတ်တယ်လေသူတော့ကြီးစံမှာမရှိတာ။အမောင်ထဲမှာပဲနေတယ်မိမလင်းဘူးဒီလိုနေနေနဲ့မျက်စိကိုချွေတားပြီးတောင်းနေတော့လေမမှုန်ဘူး။အဲ့ဒါတခြားကြောင့်ပေါ့ဘူး။အုတ်ချုံမှုညဖြစ်လာရင်မျက်စိကမှုန်လာတယ်။ဘာကြောင့်ညဖြစ်လာကိုကိုသိတော့နော်။အဲဒါမို့သုံးပါမဖြုံးပါနဲ့ဒါဆက်ခုံဝင်ခေါ်တယ်။နော်ဒီတိုင်းပဲသောတာနာဆိုတာနေရွက်ကိုပြောတာမဟုတ်ဘူး။နေရွက်ပြတ်သွားလဲနားကြားနေမှာပဲလေ။နေရွက်ဆိုတာနာတွင်ထဲကိုအမိုက်တွေဝင်မှာဆိုလို့ကပေးထားတာရှိတယ်။ရှေ့ရလာနောက်ကလာဘယ်လိုလာသူတွင်းနဲ့တောင်းဝင်လို့မရဘူးကာရတာလေတော်တော်စနစ်ကြတယ်အဲကြောင့်မို့ဘုရားသခင်သာဖန်ဆင်းတဲ့ဆိုရင်ဒီဘုရားသခင်ကတကယ်ကိုသိပ္ပံဉာဏ်ရှင်ပဲကျွမ်းကျင်လုံးတာလောက်ထားတာလေအကျော်လေးတွေအသားလေးတွေအရည်လေးတွေအော်ပုံစံကြတာပေါ့နော်အဲ့လိုပဲပြောတာဒါပေမဲ့ကံဖန်ပြီးတာလူဖန်ပြီးတာလည်းပုံကြည့်ကြ
拿天马的拿西，拿西，西出来地马米啦，没地没米不，东路呗，这个装满西的东路，不都西的不是，拉天马米啦，大家莫拿马西的西，干嘛噻？天马西的，没努力的帮你的，大家莫你干拿么长板的，西个你干样，姐米啦不。米拉米面别西嘛嘞，大家莫拿铁个，一人铁的，拿么汤板的，比如干嘛对咯？哎，那嘛，啊，咱现在朋友不太没有办的，啊，那比如俺都话，OK，如果古都要来比如，我们一边来都没得个，我们现在多少钱没比个，哎，你也别西个，推那里样嘛，我们老年变那么麻烦，是，老的，拉面的嘛下嘛，不如老面就最好。大家莫拿西说的，西个，နောက်ထပ်အစားထိုးလို့မရတာဖြစ်တဲ့အတွက်အဲ့ဒါလေးကိုထိန်းသိမ်းပြီးသုံးပါအင်ဒွေရက်ခေါ်တဲ့အင်ဒွေအလောက်ကပါလို့ကြောင်းအောင်လုပ်ပေးတာပျက်စီးအောင်လုပ်တာကိုကြောင်းလုပ်ပေးတာသူသူ့အလုပ်ကိုသူလုပ်တာမဟုတ်လို့သူ့ဘာခေါ်အင်ဒွေတဲ့သူကရုပ်သက်သက်မလို့ရုပ်အင်ဒွေပေါ့နော်ပြီးတော့ကာနနှက်ခေါင်းဥပမာနှက်ခေါင်းရှိတာဒါနှာယုတဲ့ရဲ့နှက်ခေါင်းပါတိကကြောတက်ကြည့်ပါသူတို့အမှတ်နေရတာကအဘိဓမ္မာပေါ့နော်ယူတော့အခြေခံနောက်တစ်ဆင့်တက်ရင်နိဒီကကျော်ဒီအဘိဓမ္မာကိုအကျက်ဖွင့်ပြီးအဲ့ဒီမှာအသိစိတ်ရေးရတာရှိတယ်ပြီးတော့နံပါတ်3အဲ့ဒါကတော့ဝိတော့ဒီနဲ့အခြေမရှိပါဘူးဒါပေမဲ့တိတိကျသိကျင်ပါတယ်ဆိုရင်ဒီတော့မလေးလားတော့ပြဆိုတာဝတ္ထုတွေဖတ်လို့ရပါတယ်နားမလည်စရာအကြောင်းရှိအဲ့ဒါအကြက်တော့ကနားမလည်ဆရာရှိမှရတယ်ဒါပေမဲ့ဒါဥသာနားလည်သွားရင်ခန္ဓာကိုတိဆောက်တာလေးဖြစ်လာတဲ့ကံတွေကိုသိသိကြကြသိတယ်အခုပြောမှာကတိကကျော်ထက်ကအကြောင်းကိုဦးဇင်းပြောနေတယ်ဦးဇင်းတို့နှာခေါင်းမှာပေါ့နော်သူပြောတာအဇပတ္တသံဌာနာစိတ်ခွာတဲ့တန်နွားခွာတဲ့လူတွေမြင်းခွာတဲ့လူစိတ်ခွာလို့နွားခွာလို့မြင်းခွာလို့ကြာကြီးတယ်စိတ်ခွာစစ်သေးလေးဒီတိုင်းပဲအဲစိတ်ခွာတဲ့တန်လေးရှိတယ်အဲ့ဒီစိတ်ခွာတဲ့တန်ရှိတဲ့အဲ့ဟောပေါ့အသားလေးอ่ะလေလာတဲ့မြားအနံ့ကိုအဖြစ်ထုတ်ပြီးတယ်အဲ့ဒါဘာဟောအင်္ဂလိပ်ခေါ်တယ်ငွေတယ်နန်းတယ်ဒါဘာနဲ့ဒါဘာနဲ့ဘာဖြစ်လို့သိတာလဲအင်္ဂလိပ်အဲ့ဒါကိုသိတာမဟုတ်ဘူးနော်တချို့ရှိတယ်ငါမြင်တာတဲ့ငါမြင်တာမဟုတ်ဘူးသူကမြင်အောင်လုပ်ပေးနေတာအဲ့ဒါကိုလူတွေကအတ္တကြီးပြီးတော့လေဒိဋ္ဌိပေါ့နော်ငါမြင်တယ်တဲ့ငါမြင်တယ်ဆိုမျက်စိပိတ်ထားလေမြင်ရမှာပေါ့မျက်စိပိတ်တာမမြင်ဘူးမျက်စိဖွင့်တော့မှမြင်တာဖွင့်တိုင်းမြင်တာတော့မမြင်ဘူးပတာရရဲ့မမျက်စိမှမြင်တာအဲ့ဒါကိုအိမ်တွေကမြင်တယ်လို့ခေါ်တာဒါကြောင့်ဘုရားရဲ့တရားကိုလေ့လာရင်လေယုံနံကအော်တိုကွဲတယ်ဒါရောက်ပါလားဒါနတ်ပါလားပြီးတော့ငါလောက်တာမဟုတ်ပါလားသူ့သဘောသူရှိနေပါလားဩအတ္တတွေပြောပြီးတော့အနတ္တကိုဝင်လာတာဘာနာဆိုတဲ့နေရာမှာဒီတိုင်းပဲစိတ်ခေါ်တဲ့နှာခေါင်းမှာရှိနေတဲ့အဲမှာပေါ့နော်ဒီအမျိုးလေးမှာဒီသားလေးမှာနည်းနည်းစမ်းကြည့်ပါဦးဗျာဘုရင်တော်တင်ရစမ်းတယ်အဲ့ဒီနှာခေါင်းမှာရှိနေတဲ့ကာဏပတာရလေးကတဲ့လေနဲ့တူပါလာတဲ့အနက်အလုံးကိုအဖြစ်ထုတ်ပေးနိုင်တယ်အဲ့လိုအဖြစ်ထုတ်ပေးတာအင်ဒွေတဲ့ပြီးတော့နောက်ထပ်လာမယ်စိန်ဝါရှာဒီရှာကတတိထားပါအပူလွန်အေးလွန်အဆက်လွန်တွေစားရဘူးပုံမှန်စားကိုစားရတယ်သူကဘာထုတ်ပေးလဲဆိုရင်အရာသာရဲ့အဓိပ္ပာယ်ကိုထုတ်ပေးတယ်ဒါချင်းတာပဲဒါငနာပဲဒါကိုယ်နဲ့မဆိုင်ဘူးအင်ဒွေနဲ့ဆိုင်တယ်ထည့်ပေးလိုက်လေဒါပေမဲ့အချင်းလုံးရင်အငန်လုံးအဆက်လုံးတော့မစားနဲ့ကြာရင်သူပြည့်စည်သွားသူအရာသာသိမခံနိုင်တော့ဘူးအထူးအပြည့်အဖို့အပွားဘာမှပြမရှိတဲ့ဖို့ပွားရှေ့ခေတ်ကဖို့ပြောတာမဟုတ်အခုချိန်ကစပြီးတော့ဖြစ်မဲ့အဖို့ပွားတယ်စားတယ်မာနာရှန်ကို spicy house ပွားပြီးတော့ချတာအော်အဆက်တွေစားတာကြာတော့ तू မထိနိုင်တော့ဘူး
被门了我，咱们啥东西把别的没得出现过哩，也看某里说你在没，地方也看吧，他们的，对吧？没得得解决的，我这个路边问题的对，我这个话，必解决路了好的，咱们没有必解决路了好。ကျောင်းမှာဆုံးကပ်ပြီးဆိုရင်လေဒီတိစားတာတို့ကမျိုးသိမပါတာတစ်ခုပဲရှိတယ်အဲ့ဒါထမင်းချက်တာမျိုးသိမချက်ဘူးလေချက်တာမျိုးသိချက်တယ်အမလီစားလိုက်တာဒီရှားလေကြာရင်အရသာမသိရှားမဟုတ်ဘူးအဖို့ခွားတယ်သူတို့ကြီးများတာမဟုတ်ဘူးအရသာမထီတော့တာအရသာမထီရင် feeling ပေါ့ဟာတာပစ္စည်းအောင်ဝေဒနာပဲထီမမသိရင်ခံစားလို့မရဘူးအဲ့ဆိုသူတို့စားလိုက်တယ်အားသာမပြေဘူးဟိုကစင်မပြေတဲ့စင်မပြေလူငယ်တွေကလုပ်ပေးကြတယ်အမေရဲ့ဖေးပေါ့နော်အဖို့ကလုပ်ပေးတာတားရတဲ့မေးညီမြင့်လုပ်ပေးတယ်ဟိုကလေးမကြက်ဘူးဒီလေးမကြက်ဟိုလေးမစားချင်ဒီလေးမစားချင်ဘူးဒီကမစားချင်တာမဟုတ်စားတဲ့အရသာမလို့တော့ဝါတာညောင်းတာပဲဖတ်တယ်အဲ့ဒါဘာဖြစ်လဲဆိုအိန္ဒိယရောပစ္စည်းနေတာအဲ့ဆိုလူရည်စိတ်မရှိတော့ဘူးအပွားလေးကြွတာမစားဘူးကြီးကိုများတယ်နဲ့အချင်းအပွားညာကြိုက်တယ်လေဆိုအရင်ကကြိုက်တာမှန်တယ်လေအဲ့တော့အိန္ဒိယရောကကောင်းတာဟုတ်ဟိုအိန္ဒိယရောကရောက်လာပြီဆိုရင်စိတ်မပြေတော့ဘူးအဲ့ဒါတတိထားရတယ်ပြီးတော့နားလဲပြရအောင်နော်ပုဂ္ဂိုလ်ကိုလည်းတတိထားရမယ်အများကိုလည်းနားလဲပြရပြီးတော့ကာယပြီးတော့ခန္ဓာကိုယ်တစ်ခုလုံးကာယတာတစ်ခုလုံးတက်တိတဲ့အထိထိတာနဲ့တည်းမထိတော့မသိဘူးထိတာနဲ့တည်းကဘာဖြစ်လို့လဲအိန္ဒိယသိပြီးကြတယ်သူ့နဲ့ကိုသိနေရထိနေပြောအောင်ပါပေါ့နော်နေစားပဲပြောဘာစားပဲပြောဝင်လာတဲ့လူနဲ့တည်းအဲ့လိုမျိုးဗမာနိုင်ငံတော့မထက်ရောက်တော့မသိချဘူးဘယ်လိုမျိုးအုပ်ချုပ်နေမသိဘူးဒါကြောင့်မို့အိန္ဒိယရုပ်လေးလာကြည့်ပါခန္ဓာတည်နိုင်ငံနဲ့တူတူပဲဝင်ပေါက်တွေအများကြီးမဟုတ်တော့မဝင်ခက်နေလေဘာဖြစ်လဲအထက်မှာရှိတာပျက်စီးသွားတာဟုတ်ပြီနော်ကာယကြည့်အောင်သကုသောတာကဏ္ဍစဉ်မှာကာယအဲ့ဒါကိုသင်္စားလွှာတာသင်္စားလွှာတက္ကငါးပါတက္ကဆိုတာဘယ်သူဝင်ပါပြောလို့မရဘူးနော်ဝင်ခြင်းတဲ့လူဝင်လိမ့်မယ်အင်ဒူရဲလည်းဒီတိုင်းပဲဘယ်သူဝင်အစိုက်ဝင်အငန်းဝင်သူ့လောကအဖြေသိပြီပေါ့ဒါပေမဲ့သူတော်ကောင်းတွေဆိုရင်မြင်ရင်တော့ကိုမြင်အောင်ကြိုးစားတော့မြင်သိတာပဲမြင်အောင်လုပ်တယ်အဲ့ဆိုဘာဖြစ်လဲဆိုတော့ဦးဇင်းတို့ခန္ဓာထဲမှာပေါ့နော်ဥစ္စာရှိတယ်တဲ့အစိုးရမှုညချင်းအထက်မှာရှိတဲ့ဥစ္စာတွေဆုံးရှုံးတတ်တယ်တဲ့ဒါကြောင့်မို့ထိမ့်ပါသိမ့်ပါကြည့်ချင်တယ်မကြည့်ပါနဲ့တဲ့ဘာရှိလဲဆိုရင်ဦးဇင်းတို့မှာတတ္တာသီလသုတစာကပညာဟိရိဩတပ္ပဆိုပြီးတော့သူတော်တရား9ပါးခန္ဓာထဲမှာရှိတယ်တဲ့ဒါပေမဲ့မမြင်သိတာတွေမြင်တာများရင်ယုံကြည်မှုတွေကျော်သွားတတ်တယ်ဘလို့သိတာတွေလောက်တာများရင်ကိုချင်းတရားတွေပြည့်စည်တတ်တယ်နားမထောင်သိတာတွေနားထောင်တာများရင်ဘုဒ္ဓရာတွေဆုံးရှုံးသွားတတ်တယ်မပေါင်းတဲ့လို့ပေါင်းရင်ပေးခြင်းကန့်ခြင်းစိတ်တွေကြောက်သွားတတ်တယ်မသိသိတာကိုသိအောင်ကြိုးစားရင်သိသိတဲ့အသည့်တွေဆုံးရှုံးသွားတတ်တယ်ခန္ဓာထဲမှာတခြားဝင်လာမဟုတ်ဘူးသူကဝင်လာတယ်သကုသောတာဘာသာစေဝကာယသူရဲ့အလောက်ကတချို့နိုင်ငံနဲ့တူတယ်လူစုလာလူကောင်းလာသူက business သိဆန်တယ်သူကအောင်းပါပဲလာခဲ့ရငါလို့ရတာသူ့ကိုကတတိအသိနဲ့ထင်ရတယ်ပြီးတော့လာမယ်ဟိရိအရှက်ဩတ္တပါအကြောင်းလုပ်ချင်တာလုပ်ပြောချင်တာပြောတာများရင်စားချင်တာစားတယ်ဒီမှာကြားချင်တာကြားတဲ့ပုံကိုယ်တွေလုပ်ချင်တာလုပ်တာပုံကိုယ်တွေကဘာဖြစ်လဲအရှက်အကြောင်းကင်းမလာတယ်တန်ဖိုးမထားတော့ဘူးအဲ့ဒါဘာကြောင့်လဲဆိုတာအထက်မှာရှိတဲ့ပစ္စည်းတွေကိုတကားကဝင်ပြီးတော့ယူထုတ်သွားတယ်အဲ့ကြောင့်ဘုရားကမြင်တဲ့လုပ်ပဲထားပါကြားရင်ကြားတယ်လို့ထားအဲ့ဒါအိမ်တွေကိုစောင့်စည်းတယ်ပေါ့လူတွေကအိမ်တွေကိုစောင့်နေတာအိမ်တွေကိုခိုင်းတယ်ခိုင်းရတာခိုင်းတယ်မရဘူးသူ့ကို control လုပ်ပြရတယ်ဒါကြောင့်မို့ဘာနဲ့ control လုပ်မလဲဆိုခုနကသမ္မတနဲ့တူတဲ့ activity နဲ့ control လုပ်ရတယ်သူကအိမ်တွေကဝန်ကြီးချုပ်ကိုမထိရင်အဲ့ဝန်ကြီးကလာတဲ့စားမှာပဲမဟုတ်လားလေအကုန်လုံးမှာပဲကြာနာမပြတ်မှာပေါ့
အဲ့ဒါဘယ်လိုထိမယ်လဲ activity ရထိမယ်ရတယ်စန္ဒစိတ်ဓာတ်ဝိရိယဝိမာန်တခေါ်တဲ့ activity ၄ပါးထဲမှာဝိမာန်တခေါ်တဲ့ activity နဲ့ထိနိုင်ဒီအင်ဒိုတွေကကောင်းမွန်လာတယ်သိတဲ့ဒီသုံးလို့ရတယ်တဲ့ပြီးတော့ 80ဆိုတာအမျိုးသမီးဆိုတာ ਨੇ organ သက်သက်ပြောတာမဟုတ်ဘူးเนาะဘယ်ဆောင်လဲစပင်ကနေပြီးတော့ခြေဖြားကြည့်အဲ့ဒါ80သူရဲ့အုတ်ချုပ်ပုံကတော်တော်ထူးဆန်းတယ်ဗျကန်ရလေဘယ်ကစားလဲဆိုစပင်ကစားတယ်ယောက်ျားစပင်နဲ့မိန်းမစပင်တူကိုမတူနာနှာခေါင်းရှာကြိုက်တဲ့နေရာကြည့်လိုက်တစ်ခုမှမတူဘူးအဲ့ထိန်တူရေးတယ်ဒီ 80 ခေါ်တဲ့အမျိုးသမီးရဲ့ပုံသဏ္ဍာန်ကိုဖန်ဆင်းတဲ့နေရာမှာတိတိကျကျလေးသူကတောင်းယူဖန်ဆင်းတာပေါ့လို့တဲ့ဒါကြောင့်အမျိုးသမီးမျက်လုံးနဲ့အမျိုးသားမျက်လုံးတူအတန်နဲ့တူပြတ်တော့တော့ကိုရီးယားသွားပဲခွက်မင်းလုံးသွားပဲခွက်အတန်ပဲကြောက်လို့မရဘူးအတန်ပါလားဘယ်လာပါစားတယ်ထွက်လာဒီဟိုဒီမှာဒီမှာစလုတ်ကိုရှိတာလေအဲ့ဒါကမ်းပေးတာယူဖြန့်ပေးသွားမှာပါအဲ့ဒါက80ဒီတိုင်းပဲဟိုရိတာယောက်ျားဒီနေ့ဆောင်ရင်စပင်ကနေတော့ခြေပြလေးခြေတယ်လည်းမတူဘူးခြေပြလည်းမတူဘူးပိုင်ဆိုင်တဲ့အသားရည်လည်းမတူဘူးအဲ့ဒါအားလုံးက80တွေဘူရိသိန်တွေတဲ့ဒါကခန္ဓာမှာရှိနေတဲ့ရုပ်ကိုပဲသူကထိုင်ပေးတာမဟုတ်လို့ရုပ်အင်တွေတည်တံ့အမှန်နော်အဲ့ဒါမျက်စိနားနှာခေါင်းရှာကိုမိမယောက်ျားရမယ်နော်မိမမှာပဲပြောယောက်ျားမှာပြောမျက်စိနားနှာခေါင်းရှာကိုရှိတာကြီးပဲဒါပေမဲ့မဖြုံးပါနဲ့သုံးပါမသိခင်တချို့ရှိတယ်နာကြီးဖြစ်သွားတာယောဂဖြစ်သွားတာကင်ဆာဖြစ်တယ်ဆိုရှားမဟုတ်ဘူးလေကာယမှာဆက်ရည်ပြည့်စည်သွားတာပဲဘယ်လိုဖြစ်လာတော့လောက်တယ်လေဘယ်လိုယောဂဖြစ်ချင်လို့ဖြစ်လာတာမဟုတ်ဘူးယောဂဖြစ်ခွင့်ပေးလိုက်တာ ਨੇ တူနဲ့တူကြီးကနော်အဲဆိုရင်ယောအင်ဒရီခုနှစ်ပါပြီးတော့ယုံနံတွဲတာကတစ်ပါဒီအင်ဒရီလေးကိုပေါ့နော်သူ့ကိုအုတ်ချုပ်ခွင့်နဲ့ပေးတဲ့အခါမှာလွတ်ကျွတ်အုတ်ချုပ်ခွင့်ပေးလိုက်ပါဝင်မရောပါနဲ့အဒီပီနဲ့တူတဲ့စန္ဒာတွေစိတ်တွေဝိရတွေဝင်ရောပြီဆိုရင်အင်ဒရီကအုတ်ချုပ်ကတိတ်ခက်သွားတယ်ဟုတ်ပြီနော်နောက်ထပ်ကြည့်အောင်ရုပ်နံတွဲတဲ့အင်ဒရီရုပ်နံတွဲတော့စီဝီရအသက်ရှင်ဦးတို့ရုပ်မှလည်းပဲအသက်ရှင်နေတဲ့အတွက်စိုးနေတာပြေသွားရင်၆သွားတာနံနဲ့ဒီတိုင်းပဲရှင်နေလို့တွေးနိုင်တယ်ပြောချင်တဲ့စိတ်ပေါက်လာတယ်အဲ့ဒါနံဇီဝိဒခေါ်တယ်အဲ့ဒါဇီဝိဒ2မျိုးရုပ်ဇီဝိဒနံဇီဝိဒရုပ်ဇီဝိဒရဲ့အလုပ်ကဒီရုပ်ကြီးမသိအောင်ထိန်းပေးတာနံဇီဝိဒရဲ့အလုပ်ကဝီထီတွေဝင်တွေရှင်းတန်နေအောင်လုပ်ပေးနေတာဟုတ်ပြီနော်ရမယ်နော်ဒါရုပ်ဇီဝိဒကမသိအောင်စိတ်ဆိုနေအောင်အဲ့လိုသိကြည့်၆ပါရမယ်နော်ရုပ်ဇီဝိဒနံဇီဝိဒအဲ့ဆိုရင်ဥစဉ်တို့ခန္ဓာကိုယ်မှာငါဖန်တီးရတာတခုမရှိဘူးအမေပေးတာလည်းမရှိဘူးဖေပေးတာလည်းမရှိဘူးဒါပေမဲ့လေအမေပေးတယ်ဖေပေးတယ်ဆိုတာကြီးပဲတွေးနေတာဒုက္ခပါပဲကံကိုပြန်ကြည့်ရတယ်အဲ့ဆိုရင်မျက်စိနားနှာခေါင်းရှာကိုယ်မှလည်းဒီတိုင်းပဲဒါကြတဲ့ကိုယ်မမြင်နေတာမြင်ရတာမျိုးရှိတယ်မကောင်းတာလုပ်ထားရင်ကံနဲ့ဆိုင်တယ်လေမကောင်းတာလုပ်ထားရင်မကောင်းတာမြင်ရမှာပေါ့ကောင်းတာလုပ်ထားရင်ကောင်းတာမြင်ရမှာပေါ့ကောင်းတာလုပ်ထားရင်ကောင်းတာနဲ့အသက်ရှင်နေမယ်လေအသားရည်လှပပြီးတော့အတွေ့အခေါ်တွေကောင်းမှုလာရှိတယ်လေတချို့မကောင်းတာလုပ်ထားတဲ့အတွက်အသားရည်6ကက်ကနဲ့အတွေ့အခေါ်စုပ်ပြက်လေရှိတယ်ရှိတယ်ဆိုဥစဉ်ပြောတာနောက်ကြပါလေဒီလူရဲ့ပိုအတွေ့အကြုံရှိတယ်တင်းတဲ့လူတင်းသားရည်အသက်ကိုပြန်ကြည့်လိုက်40အထက်တွေ40အောင်မရှိဘူးလေအဲ့ဆိုသူကပိုအတွေ့အကြုံများတာတချို့ကကိုပြောတာကသူတို့ကရှိနေမှာရှင်းပြောတာပြည့်စုံပြီဟုတ်ပြီနော်နောက်တက်လာမယ်နန်းအင်္ဂလိပ်နန်းသိတဲ့လူကိုအုပ်ချုပ်တာဒီနန်းအင်္ဂလိပ်စိတ်ဦးစင်မှာစိတ်ရရှိတယ်အဲ့ဒီစိတ်ကအုပ်ချုပ်နေတဲ့အတွက်သွားခြင်းနဲ့လာခြင်းနဲ့လှုပ်ခြင်းနဲ့မြင်ခြင်းနဲ့ဆိုဖြစ်လာတာအခါကျရင်ထိရင်သိခဲ့တယ်သူဒါကြောင့်မို့တတိနဲ့ထိမ့်ပေးရင်သူကထိရင်လွဲတယ်တတိမဲ့နေရင်ထိရင်သိခက်သွားတာဟုတ်ပြီနော်မင်းတွေပြီးတော့နင်း
Tanda. Being so we real the deep samadhi chop in obina. What a gentleman. Kazamu wouldn't know it. Wouldn't know better there into the shitty there. Jagaro account it. You know, the Santa shit. Dabi met so many of who. Wait that daddy. Young you might young and young. Please that Diago or a soya be so ye, losing tending lare, the Asway, Najin Sedwi, Paulare. Uriaga, a soya be so ye, count down with low chinare. The tea Uzi also labi so ye. Me, giant jari, Peter, Joe, no, Pit out, win out, cut out, cut it. Titi Jaja Tilare, Nadu Soyana. Whom she be that? But don't know. Somebody do that soya be sweet, Piedemia, Alongo, Titi Jaja, the Libayo. Peter Pina also be sweet, Mamma, no one did what. So was a joke now from Mazon. Pinama, that wasn't a logo of a drama, not a logo of Pina, don't push it. A mamma didn't yam from Mazon to Bamines, Joe, from Mazon, Tira, Jonasro, Ajuya Lepo. That's a low, Chengaya, Nam Hobu, Joe, Nelo, Titi Jaja, Tidua City. Anamia, they will not have sent the Laracama. Somebody account it, Pinya being she, yeah. Not Katati line, appear. I don't bring onion. I don't have a chowder. I do a jury, Tiaji Mayama, no? I know Yala between logo drabinia, don't do that. Easier. And then, Nyata, me, day, do it. And then Yata, Sandrama, the Kama, the Libu, Janemia Bure, Nyata, Pictoare. A young Nati Jago, Titoade, injury. Arabu, thought up at the middle boy. Thought up at the Ajaza, Pinya Jaya. Obino, the injury Nava, 2 times Machida, and women, 2 times Madomo. Taja, Uria, Tati, Tamadi Pinya, Bo, Ma, Ba. Pingama, Automachani, Donomia. Uzuma, count every call she had. Count every call she had my women, but not by count down, count on melody, the you don't be out. You cannot go. I got that she had really the Tamari Pina, she had my women, not only do so, Mayao, then you do me beer. Toma, me Joma, me Judava, me Dineva, me Yamba, me Namakan, Diva, do me beer to Diva, Nayata meet anyway. Tandra the shop, the Kama Mati Pudi, at the Jawara, Rodizzi, Jonan Guere, Pibia Mine, Tauba, thought that Pati Meadow. Dr. Lame, a injury. Injury. Tugaro, the Niselu. Tandra Matakama Mati at Tigo, the Bidden Nama, set the leader. The movements on the wood. Dora Dora Badi for one evening. Arada Meti. Chopper. Daga Tota Badi men. Daga Tota Badi po, being the Gadagami men, the Gadami po, and Nagami men, Nagami po, Arada Meti. Nata into the Kushide, Araga, a Nya Tao. A Nya Tao way 3. These are machine, the to Abi. Obino, that's why 9 Riga on shit go. See then that go, see to Ari. See move the Sunday.
လုံးဝသိပြီးသွားပြီအညတဝင်တွေကသူကအရတ္တဖို့အရတ္တဖို့ရတဲ့ရဟန္တာတိုင်းဘာပြောလဲဆိုတော့ကတံကရဏီယနာပရာဣတ္တထာလုံးဆန်ရှိတာအားလုံးလုပ်ပြီးသွားပြီကတံကရဏီယနာပရာဣတ္တထာနောက်ထပ်လုံးเสียမရှိတော့ဘူးဥဒ္ဓတော်ကြအဲ့လိုမဟုတ်ဘူးလေဒါနလုပ်တယ်လုပ်လို့ကိုမပြီးနိုင်ဘူးဒါနသီလစောင့်တည်တယ်စောင့်တည်ဘာဝနာပွားတယ်ပွားမပြီးနိုင်ဘူးဒီစင်းထဲမှာရှိတယ်ဒီစင်းနဲ့ကြော်ပြီးတော့ဒီစင်းရောက်လာရင်ဒါသိသွားတာဒါသိနေတာဒါသိပြီးသွားတာဒါကြောင့်မရပ်ပါနဲ့ဆက်လိုက်ပါတရားမင်းတို့အနာတပိန်တို့ပြင်ဝိသခါတော်တို့ပေါ့သူတို့ကရက်နေတယ်အင်းတွေမှာပဲသူတို့ကရှင်းမသွားသေးဘူးနော်ဒါဆိုရင်နန်အင်တွေကကိုပါရှိတယ်အဲ့ဒီမှာမိန်းကတော့မန်နေတွင်ပေါ့လေစိတ်ကိုယ်သာအကောင်ဆုံးထားလိုက်ပြီဆိုရင်ကြုံကြည်မှုကလိုရောက်လာပြီကောင်းတော်လို့ရင်ကောင်းတာရမှာပေါ့မကောင်းတော်လို့မကောင်းတာရမှာပေါ့အဲ့လိုယုံကြည်သွားတဲ့ခါမှာလုံးဝသူများပြောတိုင်းမယုံတော့ဘူးအမှန်ကိုအမှန်တိုင်းပဲသိပြီးတော့အမှန်ကိုလုံးနေရင်တတ္တာအင်တွေထိုက်တယ်ဒါဥစ္စာလုံးမကြတတ္တာအင်တွေမထိုက်ဘူးဟုတ်ပြီယုံလိုက်မယုံလိုက်လူမကြံလိုက်မလူဘူးကြံလိုက်အော်ရှုပ်ချက်ခတ်နေတာနော်ကြမ်းမယ်နော်ဒါဆိုရုပ်အင်တွေက9ပါးပြီးရင်ယုံနံက7ပါးနံသက်က9ပါးနော်အားလုံးဘယ်နှပါးရှိနေပြီလဲ9ပါးရှိနေပြီ5ပါးကျန်သေးတယ်နံထဲမှာမပြီးသေးဘူးဒါကြတော့ခံစားမှုလွန်ကဲတာအဲ့ဒါကြတော့ခံစားမှုအင်တွေဆိုတာသုံးပါပေါ့နော်ရမယ်နော်ရှင်းပြီးတော့ပါပြန်ပြောမယ်နော်ဒုသက်ကသကုသောတာဂါနာစေဝကာယအိဋ္ဌိပုရိသမျက်စိနာနှာခေါင်းရှာကိုမိမယောက်ျားယုံနာကဇီဝိတာအသက်ရှင်သန်မှုနာတသက်ကစတာကမနစိတ်သိမှုအဲ့ဒီသိမှုကယုံကြည်မှုလည်းပါတယ်ကြိုးစားမှုလည်းပါတယ်တတိထမှုလည်းပါတယ်ပြီးတော့စိတ်ညစ်မှုလည်းပါတယ်သိမှုလည်းပါတယ်ပြီးရင်ကိလေသာကိုတတ်မှုလည်းပါတယ်ကိလေသာတတ်မှုကတော့ကိုနယတာညတာမိတဲ့တွေသောတာပတ္တိပဲအင်းတွေသောတာပတ္တိဖို့ကနေပြီးတော့အရတ္တမေတိပြီးတော့အညတာဝင်တွေအရတ္တဖို့ဟုတ်ပြီနော်ကိုခုရှိသွားပြီနောက်ထပ်၅ခုကျန်တယ်ဒါဖိနေနဲ့ပတ်သက်တာဝေဒနာပေါ့ဗျာဖတ်တာပစ္စယဝေဒနာမှာပါတဲ့ဝေဒနာပေါ့နော်အဲ့ဒီဝေဒနာကဒုက္ခဒုက္ခချမ်းသာတဲ့ခံစားမှုဆင်းရဲတဲ့ခံစားမှုပြီးတော့သောမနတာကျင့်တဲ့ခံစားမှုတော့မနတာမကျင့်တဲ့ခံစားမှုပြီးတော့ဥပက္ခခံတော့ခံစားတယ်ဒါပေမဲ့ခံစားမှန်မသိတဲ့ခံစားမှုရမယ်နော်အဲ့ဆိုခုနကနိုင်တဲ့မှာပုဂ္ဂိုလ်ရဲ့30 17 12 13 14နာမ14ရှိတယ်ယောက်ကခွန်20ရှိသွားပြီယုံနာက1ဟုတ်ပြီနော်အဲ့ဆိုတော့နည်းနည်းလေး link လုပ်ကြည့်အောင်ပါလာယရဏပစ္စယဖတ်တော့အလာရမသကုသောတာကာနာစေဝအာယဥပမာမနတခုပါတယ်အဲ့ဒီအာရဏ6ပါပေါ့နော်ဘယ်လာလဲဆိုရင်နာမရူပနာနဲ့ရုပ်ကိုရတဲ့အချိန်ကစပြီးတော့ပါလာလဲဆိုရင်အိန္ဒြေပါလာတယ်အဲ့ဒါအာရဏ6ပါဘာဖြစ်လို့အကုန်မပြောတာလဲဆိုရင်ရှင်းရှင်းလေးလေစကုသရကာလစေဝကာယမစ္စည်းနာနဲ့ခေါင်းချပေါ့ဘယ်လိုရှိတာဒေါက်တာနဲ့မိမပါလို့ရှိတာပဲထပ်ပြောစင်မလို့တော့ဘူးဒါကြောင့်မို့ပရိစ္ဆသုံးဘက်ကမချင်းမကျက်သစ္စာလေးပါအချင်းဆုံးပရိစ္ဆသုံးဘက်ကမချင်းမကျက်ပဋ္ဌာန်းကြတော့အကျဲကြည့်ပါလားလဲတာမဟုတ်ဘူးဟုတ်ပြီနော်အဲ့ဆိုရင်မစ္စည်းနာနှာခေါင်းချကိုစိတ်ဆိုတဲ့6ခုမှာဒါသလာယတနာအဲ့ဒါလည်းမလို့မလဲဖတ်တာတွေ့ချိမယ်လေ
50တဲ့မှာယောက်ျားလည်းဟုတ်တယ်မိန်းမလည်းဟုတ်တယ်အဲ့ယောက်ျားမိန်းမသေတာမှမဟုတ်တာရှင်းနေတာလေအဲ့ဒါကိုသိပြီးတာဒါကြောင့်ထက်ဆံဘူးပြီးတော့မနာစိတ်ကိုထက်လိုက်တဲ့တော့ပါလာတယ်စတိတိပါလာတယ်ဒါဝေဒနာစတိတိဝေဒနာ၅မျိုးပြီးတော့ခုနကပြောတဲ့စတိတိရလေအဲ့ဒါဘူတတ္တဝိရိယတတိသမာဓိပညာဆိုတာစတိတိတွေစိတ်ကိုပြောရင်စတိတိပါပြီးသားမလို့ထပ်ပြောစရာမလိုဘူးဒါကြောင့်ပြစ္ဆုတ်သမမှာပါလာရဏပစ္စယဖတ်တော့မျက်စိကမြင်မယ်နားကကြားမယ်နှာခေါင်းကအနံ့ရမယ်ပြီးတော့ရှားကရပါလိမ့်မယ်ကိုယ်ကထိမယ်အဲ့လိုမြင်ကြားနာစသည်ဖြစ်အောင်ပြောလို့ပဲအဲ့ဒီမြင်အောင်ကြားအောင်အဲ့ဆိုရင်ဘာဖြစ်လဲဖတ်တာတော့ထိတယ်အဲ့ဒါဘာလဲဒုက္ခဝေဒနာဖြစ်မယ်အဲ့စိတ်ကချမ်းသာမလားစိတ်ကဆင်းရဲမလားစိတ်ကပြောမလားစိတ်ကမပြောဘူးလားစိတ်ကခက်အေးဖြစ်နေမလားဟုတ်ပြီနော်အဲ့ဒါကြောင့်ပရိစ္ဆေမှာကြတော့တာလာတဲ့ပစ္စယဖတ်တော့ဖတ်တာပစ္စယဝေဒနာပဲတော့ပြောတယ်ဒီမှာကြတော့အင်ဒရီတစ်ခုတည်းမှာ20နဲ့2မျိုးပြောတယ်အဲ့ဆိုတော့မှာရှိပြီးမသိတဲ့အင်ဒရီရှိနေတယ်မနာရှိတယ်မသိတာစေတသိက်တာဝိရိယတတိသမာဓိပညာကိုစနမသိဘူးပညာမသိတာနဲ့ဒီပြန်နဲ့ဘာကြံလဲဆိုတော့သောတာပတ္တိမဲ့သက္ကနဲ့အနာဂတ်အရတ္တမဲ့မလေးပါမသိပူလေးပါမသိတော့ဟုတ်ပြီနော်ခံစားမှုမှလည်းဒီတိုင်းပဲစင်းနဲ့ချမ်းသာတာလည်းကျွန်တော်သိတယ်ကျင့်တတ်တာရဲ့မကျင့်တတ်တာကျွန်တော်မသိဘူးစင်းချမ်းသာကိုသိရင်ကျင့်တတ်တာမကျင့်တတ်တာသိရတယ်စင်းချမ်းသာတာကိုပြီးမဆိုင်ရင်ဥပက္ခကိုသိရတယ်ဒါဆိုတော့ခန္ဓာမှာရှိနေတာပေါ့နော်22မျိုးရှိတယ်22မျိုးထဲမှာဥစဉ်နဲ့မဆိုင်တာ3မျိုးဖယ်လိုက်သောတာပတ္တိမသာအဲ့လိုတော့ဥစဉ်နဲ့မဆိုင်ပေမဲ့ဆိုင်လို့ရတယ်လေအဲ့တော့မသိသလိုမနေပါနဲ့ပညာနဲ့ကြိုးစားလိုက်မယ်ဆိုရင်အင်တွေးကပြည့်စုံမှာပေါ့ဒါကြောင့်မို့သောတာပန်ဖြစ်သွားပြီဒါကဖြစ်သွားတယ်မျက်စိကိုကျန်မသုံးတော့ဘူးကြည့်တယ်မဆွဲတော့ဘူးရှားတယ်မဆွဲတော့ဘူးဥစဉ်တော့ကြည့်တယ်ဆွဲတယ်ကြားတယ်ဆွဲတယ်မရှိလို့ဒုက္ခဒုက္ခသောမနတသောမနတဥပက္ခမရှိဘူးကြိုက်တယ်မကြိုက်ဘူး like and dislike ဒါကြိုက်တယ်ဒါမကြိုက်ဘူးအဲ့မျိုးသွားလို့ရင်လူမုန်းများတာပေါ့အဲ့ကြောင့်ကိုယ့်ကိုထိမ့်မိနေရမယ့်ကိစ္စကိုသူများအမုန်းခံတဲ့အဆင့်ထိရောက်သွားတာတော့အတော်အသုံးမကျတာအဲ့ကြောင့်တရားကထိမ့်မိနေပါထိမ့်မိနေပါစိတ်ဆိုရင်ထိမ့်ပါစိတ်ကိုထိမ့်ရင်စိတ်ရထိမ့်မိတာလေဘယ်တော့ပဲထိမ့်မိနေပါပြောဗျာသူတို့ရဲ့အတွေးထဲမှာပေါ့နော်ရိတ်သာဝင်တဲ့အချိန်မှာပဲထိရမှထင်တာရိတ်သာဝင်တဲ့အချိန်မှာမျက်စိနားနဲ့ခေါင်းရှာပေါ်တာလားဗျာအဲ့မဲ့မျက်နှာရှိနေတာရောဒါကြောင့်မျက်စိကိုထိမ့်ပါနားကိုထိမ့်ပါနှာခေါင်းကိုထိမ့်ပါရှာကိုထိမ့်ပါကိုယ်ကိုထိမ့်ပါမျက်စိကိုထိမ့်တော့ကြည့်ကျင်တယ်နဲ့မကြည့်ပါနဲ့ကြည့်တင်တာပဲကြည့်ပါနားလည်းဒီနေ့ပဲကြားကျင်တဲ့ဟာကိုရှောင်းနားမထောင်ပါနဲ့အခုဆိုရင်အစုံကြားနေရပါတယ်ကြားရပြီဆိုရင်အကြမ်းမဖြစ်ဘူးဆိုရင်ကြားမှာထားလိုက်ဦးပဲခါနားရှိလို့ကြားတာလေမျက်စိရှိလို့မြင်တာလေအဲ့လိုထားနေကာနာနှာခေါင်းတဲ့နဲ့ပဲနဲ့ရမှာစိတ်ဝါရှာတရားပါပြီသူသိမှာပဲဒါပေမဲ့စားကျင်တာနဲ့စားသိမ့်တာဒီနေ့ကသင်ခဲ့တဲ့ထဲမှာဆိုရင်အာဟာရတွေကိုနည်းနည်းကြည့်လိုက်မယ်ဆိုဒီစိတ်ဝါအဖြစ်ပေါ်ပါတယ်ကာယဒီတိုင်းပဲသုံးကျင်တာသုံးသိမ့်တာလှုပ်ချင်တာလှုပ်သိမ့်တာကြည့်ပါချမ်းသာခြင်းတဲ့ဆိုတဲ့စကားနဲ့ဆင်းရဲကိုရှာဖွေတာမျိုးတော့မဖြစ်စေနဲ့ကောင်းတာကိုမြင်ခြင်းလို့ဘာဖြစ်လို့ချမ်းသာခြင်းလို့ကောင်းတာမြင်နေဆိုတဲ့စကားတော့မှမကောင်းတာလည်းမြင်တတ်ပါတယ်ကိုယ်စိတ်ကိုကိုယ်နဲ့ကြည့်တာဒါကြောင့်မနိုင်ရင်တော့မကြည့်ပါနဲ့မနိုင်ရင်နားမထောင်ပါနဲ့ဘာဖြစ်လို့ဆိုဒီမဲ့နောက်တိုင်းလာစိတ်ဓာတ်တွေပျက်စီးသွားတတ်တယ်စိတ်ဓာတ်ပျက်စီးရင်တတ္တဝိရိယတတိသမารိပညာကောင်းမရှိတော့အဲ့ဒီဘုံ၅ပါးမရှိရင်သောတာပန်ဖြစ်ဖို့လည်းမလွယ်တော့ဘူးအဲ့ဆိုဒုက္ခကြားတော့ဝဲလဲနေနေတာလေဒီမဲ့ဒုက္ခဖြစ်လိုက်ချမ်းသာခြင်းတာလေဆင်းရဲတယ်ပြောခြင်းတယ်လေပြရတာလေဟုတ်ပြီနော်အဲကြောင့်ဘုရားကိုသိကျေးဇူးတင်တာပဲခန္ဓာမှာရှိနေတဲ့ဘဝမှာရှိနေတဲ့သဘာဝအရာရှိနေတဲ့အရာကိုမသိတဲ့ပုဂ္ဂိုလ်တွေသိအောင်လောကမှာပွင့်ပေါ်လာတာပြီးတော့သိအောင်ပြောပြ
多啦呀。前面也大陆听有把呀嘛木路的，那么咋那别这样？今天节目哎，完了的嘛，那没有嘞。讲的呀，这个，这个，那肯定呀，别的多。我那个讲我地位水平，讲的讲我不啊，噻。我讲的讲啊，噻是啊，路，那边买的路的个，看上木脑，对了的，别的多。我讲的讲我嘛，不会 focus 了的。啥那是啦，噻那边啦的。我那那里表他了，那反正不一样嘛不。我表表那三是啦，如果三是一样嘛不喏。看上木弄个没事呢。ရှိပြီးသားသူကသူချမ်းသာတာတို့ဆင်းတာသူကသူထိမ့်သိမ့်ပြီးသားအလွန်အကဲ over သွားမလို့ဘယ်မှမခံဘူးကိုယ်ပဲခံရတာရှင်များမပြီးနိုင်တော့ဘူးလားပထမပြောတာမဟုတ်ဘူးအခြေအနေပြောတာမပြီးနိုင်တော့ဘူးလားဘယ်တင်းနေပါမယ်ကိုတင်နေတဲ့ကိုပိုင်တဲ့ထင်တဲ့ပထမတော့မှာတင်လို့မပြီးနိုင်ဘူးကိုမပိုင်တာရေဘယ်လိုတော့ပြီးမှာလဲ He can be patient အဲ့ဒီချိန်ကျတော့ကိုယ့်ဘက်ခါကြားတယ်မကြားတယ်လို့နေလိုက်ပါသိတယ်မသိတယ်လို့နေလိုက်ပါရှင်များမသိတယ်လို့နေလို့မရဘူးအဲ့ဆိုတော့ခံစိတ်တကြတယ်ဒုက္ခကနဲ့စိတ်တကြတာနှစ်ခုရှိတယ်ဒီမှာအဲ့ဒါအိန္ဒြေပဲသူ့လို့တာသူကသူဘုံကြီးဆိုသူ့လက်ထဲရောက်မှသူကင်ပါပဲအဲ့ဒါရှင်များမကြားရင်လို့နေလို့လည်းမရဘူးကြားနေရတယ်မနေတော့တာဒုက္ခခံလာဒေါသဖြစ်လာဒုက္ခခံလာအကြောင်းရမကောင်းဘူးဆိုရင်သိရင်တော့သွားအောင်ပါပို့လို့သိတာမသိသေးဘူးပေါ့သိဖို့သိရနေပြီပို့လို့သွားတာမသိသေးဘူးပေါ့သွားဖို့သိရနေပြီအဲကြောင့်ထိန်းပြီးနေပါဒီကမထိန်းတော့ပြအဲ့အိမ်ဘောကုန်ကြလိုက်တော့ဆမ်နနဲ့လည်းပုံပြောလို့ဆိုတော့နောက်တာတကယ်လောကနာမဟုတ်ဘူးသိခံရတယ်ဒါကြောင့်မို့မာစီဆရာတော်ဆင်မြေတန်းဆုံးပါတယ်သိခံရင်နိဗ္ဗာန်တိရှောင်းနိုင်တယ်လူတွေကလေခန္ဓာမှာရှိနေတဲ့အရာကိုပဲသိခံမယ်ထင်တာမဟုတ်ဘူးအာယုံကိုလည်းသိခံရတယ်မြင်တာကိုကြားတာကိုရှင်မြန်သိမခံရင်ဘာဖြစ်မှာစမ်းကြည့်လိုက်လေသိမခံဘာဖြစ်မှာသိမဲ့လာမှာဒုက္ခဒေါမနတာမကျင်တဲ့ဆရာတွေဆင်းရဲတဲ့အရာတွေနားလိုက်မယ်သိခံဘာဖြစ်မှာလဲသိခံကြည့်ပါခံနိုင်အောင်သိခံကြည့်ပါဒါကြောင့်မို့မစိုးရဆရာတော်ကြီးပေါ်လာပြီးတယ်ရှင်များဘယ်ဒီသိခံမှာလဲသိမခံနိုင်တဲ့အခြေအနေကြီးသိခံဒါဆိုရင်စိတ်ရှိပါဘယ်ဒီရှိရမှာလဲပြီးတဲ့ထိစိတ်ရှိပါကိုယ်သွားလို့တာလည်းမဟုတ်အိမ်မောထိုင်နေပြီးတော့မပြီးသေးဘူးဗျာဩကလေးတွေမှာထိုင်ပြီးတော့ထမင်းချက်နေတဲ့ဒကမာကြီးကိုတကားရင်နဲ့လှမ်းအောင်လို့မိမကြီးမကြက်သေးဘူးလားရှင်းတာချက်လေးပြောလိုက်ပေါ့ဟုတ်တယ်လေအခုလည်းဒီတိုင်းပဲမပြီးသေးဘူးလားသူတို့အိမ်ပေါ်ကနေပြီးတော့ဟုတ်ပါဒီတိုင်းပဲအိမ်တွေဆိုတာကိုကနေတော့သွားလောလို့မရဘူးသူရှိတာကိုကလက်ခံပြီးယူရတာအိမ်တွေပြောတာနော်ရှောက်တွေးနေတယ်အဲ့ဒါရုပ်တဲ့အိမ်တွေက9ခုရုပ်နဲ့အိမ်တွေက1ခုနတ်အိမ်တွေက14ခုဟောမှာပေါ်တဲ့အိမ်တွေ5ခုရှိတယ်နော်အဲ့ဒါတတ္တဝိရိယတတိတမတိပညာပေါ်ရင်နောက်ထပ်3ခုပို့လိုက်မပေါ်ဘဲနဲ့ပေါ်တယ်မခေါ်ဘဲနဲ့လာတယ်သူပဲဘုရားနာမခေါ်ဘူးလာတယ်ဗျဆင်းလိုက်တာဆင်းရရင်ချမ်းသာတာနဲ့အစားထိုးစိတ်ဆိုးရင်ပျော်တာနဲ့အစားထိုးပျော်ခဲ့ပြီးပြီချမ်းသာခဲ့ပြီးပြီမကောင်းတာကြီးပဲတွေးနေပါနဲ့เนาะအဲ့ဒါအိမ်တွေကိုပြောတာပါကြနော်ကိုလုတ်ခဲ့တဲ့အတိုင်းရလာတဲ့အကျိုးတရားပါပဲဒါကြောင့်မို့အဲ့အကျိုးတရားပေါ်မှာပြီးပြီးတော့နောက်ထပ်အကြောင်းတွေထပ်မလုပ်မိပါစေနဲ့မကောင်းတဲ့အကြောင်းပြောတာနော်ကောင်းတဲ့အကြောင်းတော့လုပ်ပါကောင်းတာလုပ်နေလို့ဘယ်သူမှအပြစ်မတင်ပါဘူးဗျာပြောပါလိမ့်မယ်ရှင်များရဲ့ကောင်းတာလုပ်လည်းပဲသူများအပြစ်ပြောတယ်အဲ့ဒီလူတွေမကောင်းတဲ့လူအပြစ်ပြောတာကိုပွားပြီးတော့ငဲ့နေမယ်ဆိုရင်အပဲပဲရောက်သွားမှာပေါ့မကောင်းတဲ့လူတွေအပြစ်ပြောတာကိုမဆိုင်ရဘူးကောင်းတဲ့လူတွေပြောမဲ့အရာကိုသာကြည့်ဆိုင်ရတာကောင်းတဲ့လူတွေကပြောပြီးဆိုတဲ့ကကိုမကောင်းလို့မကောင်းလူတွေကပြောပြီးဆိုတဲ့ကိုကောင်းနေလို့ရှက်ရှက်လေး
Arao, who say that bono. Shannonဖြစ်သွားပြီဆိုရင်မကောင်းတဲ့လူပြောတဲ့ဟာပဲဟုတ်လေသလားအဲ့လိုမျိုးထင်တတ်တယ်ဒါကြောင့်မို့ကောင်းတာမကောင်းတာကိုဟေတုနဲ့တန်းကြည့်ပါကမ္မနဲ့တန်းကြည့်ပါဒါလို့ဆိုရင်သိပါလေကလေးမှမဟုတ်တော့တာနော်အဲကြောင့်တရားပဲနာနာတရားပဲထိုင်သို့မဟုတ်မျက်စိပဲကြည့်နားပဲနားထောင်အိမ်မှာပဲနေတဲ့အပြင်မဲ့သွားထိပြီးသွားပါဗျာမထိရင်တော့ဒီမဲ့စောင့်နေပါနဲ့ဒုက္ခရောက်ခြင်းလို့လားစိတ်ဓာတ်ကြားခြင်းလို့လားလို့မမေးပေမဲ့မေးနေတယ်လို့ပဲအဲဒါမို့ဆိုတော့ဒီဓမ္မဆွေတဲ့ရောက်တဲ့ခါမှာစာသင်ရတယ်တင်ဟာဒီပရမပြန်နဲ့လုံးဝဆက်ကျင်ပဲပရမပြန်အတွေးနဲ့မဆိုင်ဘူးသူကဘိုင်ဟာဓမ္မဆွေကြတော့အတွေးနဲ့ဆိုင်တယ်ဘုရားသင်တဲ့ဘာသာကြောင့်တစ်ခုပါတယ်ဘယ်ရာပဲဖြစ်ဖြစ်မြင်တဲ့အရာပဲဖြစ်ကြားတဲ့အရာဖြစ်ဖြစ်တက်ရှိပဲဖြစ်သိမဲ့ပဲဖြစ်ဖြစ်တဲ့တဲ့အတ္တတာနဲ့အာရိနဝပြည့်တော့ဣဒရဏလေးဖလငါဥပါယအတ္တတာဆိုတာတာယာစေရကိုကမကြိုက်ပြီမယ်သူ့မှာကြိုက်စရာတွေရှိနေတတ်တယ်ကိုတူကမကြိုက်ဘူးဆိုတော့တွင်းဒီမကြိုက်တချို့ဦးဇင်းတို့ကြိုက်တယ်မကြိုက်လို့ဟုတ်တယ်မှာဦးဇင်းတို့ကြိုက်တယ်ဒါပေမဲ့ကြိုက်တယ်လို့မကြိုက်ဘူးဒါပေမဲ့တာယာစေရရှိနေတာပဲကိုကရှာလို့မတွေ့တာဒါပေမဲ့ဘလောက်ပဲတာယာစေရရှိတယ်ပြောအာရိနဝအဖြစ်တော့ရှိတာပဲဒွိတိယဘယ်လောက်ကျက်တယ်ပြောစားတာများရင်ဥက္ကဏပဲအာဒီနဝဒါကြောင့်မို့သူအပြစ်ကိုသိရင်ရှော့တယ်တာယာစရာပြောစရာကောင်းတာကြီးပဲတော့ကမှာကိုကသာမပြောတတ်တော့ကိုကသာမကြိုက်တတ်တော့ဆိုပါစို့တငါရောမှာဟာသူတို့ပြောနေရပဲကိုကသာသွားရင်နန်းနေအဲ့ဒါကိုသူတို့စားတာပဲအဲ့လိုလောကကြီးမှာတာယာစရာတကယ်ကိုရှိပါတယ်ဒါပေမဲ့အဲ့တာယာစရာကဘာဖြစ်တယ်လဲအာဒီနဝအပြစ်တွေနဲ့ဖန်တီးထားတာဒါကြောင့်နေတရဏလောအောင်တော့လောရမယ်အဲ့လိုလောအောင်လို့ဘာအကျိုးရမှာလဲဖလားအကျိုးရတယ်ဘယ်လိုလောရမလဲဆိုရင်ဥပါယအနည်းတိုင်းကိုပေးထားတယ်ဥပမာဆိုပါစို့တစ်ပင်စိမ့်ဆိုးနေတာကိုကြည့်တဲ့အခါမှာသဘောကျတာလေဒါမှမဟုတ်ရသေးတော့တရွေ့ကျွေးရပင်ရလေးအကိုင်းရထားပြီးတော့အရွက်ကျွေးနေပါလားပေါ့ဒီလောက်ပဲပေါ်တွေ့တာတကယ်အစ်ပင်ရပြောတယ်ဆောင်းရည်နဲ့ဘဝတည်မှာငါဘလောက်ပဲစုပြေတဲ့ဘဝကိုပိုင်ဆိုင်တာလူရည်တရားရင်ရောက်ရင်တော့ဘဝပြောင်းလဲရတာပဲဒါကြောင့်မို့ပြောစရာရှိနေတဲ့အရာအလုံးဟာအပြည့်နဲ့ဖန်တီးရတာဒါကြောင့်အတ္တတာအာရိနဝဒါကြောင့်မို့သစ်ပင်မဆိုင်ပါနဲ့သစ်ပင်မဆိုင်တကယ်လောကသစ်ပင်မဆိုင်တယ်ပြောတာမဟုတ်နော်ဥပမာပြောတာနော်ခဏကြာသစ်ပင်ခုံးမှာဆိုတော့သစ်ပင်ဆိုင်ရင်ဘာလို့ဆိုတော့တာယာစရာတွေစိတ်ပြည့်စရာတွေကျုံရမှာသစ်ပင်ကတော့လှလိုက်တာပြီးတော့အယုတ်ပြင်းထားနေတယ်ပြောစရာဖြစ်လာတာလေအဲ့လိုမဆိုင်တဲ့အတွက်ဘာကြိုးရမှာမဟုတ်ဘူးလဲဆိုတော့အပြစ်ဖြစ်တဲ့အကျိုးမရှိတော့ဘူးအဲ့ဆိုဘာလို့မဆိုင်တဲ့ပေါ့ဒီတိုင်းပဲခံတာမလီလေးမွေးအောင်ချစ်စရာကောင်းလိုက်တာအမလီချစ်စရာကောင်းလိုက်တာအခုကြတော့ပါလေမေးကြည့်တယ်ချစ်စရာကောင်းတယ်အာဒီတော့လာပြီပြည့်တယ်တရားလည်းမထားအလုပ်လည်းမလုပ်ဝိသမွေးထားတာတနည်းတော့ပြောပါဒီလိုလည်းပြောလို့မကောင်းဘူးအဲ့မျိုးလူကျင်တော့မွေးခဲ့တယ်ဒါပေမဲ့ကိုယ်ဆန္ဒနဲ့မဖြစ်တော့ဘာဖြစ်လဲအပြစ်မြင်လာတယ်အဲ့ဒါလောကကြီးထုံးစံပဲဒါကြောင့်မို့လွတ်အောင်သာကြိုးစားပါဆိုပြီးတော့စာပေတင်ကြမှုအောင်ဆိုတော့တင်ရတယ်ဒါပေမဲ့မြေတာဖို့လိုတာပေါ့နော်အခုအိန္ဒိယပြည်စီတခုပြီးသွားပြီအဲ့ဒါကြရင်ဇာနာအိန္ဒိယအလောက်ကမြင်စရာရှိတာကိုမြင်မှာပဲကြားစရာရှိတာကိုကြားမှာပဲဒါကြောင့်မို့မြင်နေလို့မြင်တယ်ဆိုတာတဲ့နောက်မှရှိတယ်သတ္တဝိရတတိသမารိပညာမြင်နေလို့မြင်တယ်ဆိုတာတဲ့မြင်တယ်လို့မြင်တာပဲဖြစ်စေသူတို့ကတော့မြင်ပါပဲဒါပေမဲ့သူမြင်ခိုင်းလို့ကိုမြင်တဲ့အစားကိုမြင်ခြင်းလို့မြင်ရတဲ့အရာပဲဖြစ်စေအဲ့ဒါသမဏနိစ္စတတ်တယ်တရားဆိုရင်ကာလိနာဓမ္မသဝနာဒါကအာနာပါနာဒါဘောဇနေမတ္တညုတာဒါကာယလူပဒနာပဋိပ္ပရမယ်နော်ပြန်ပြောပြမယ်ဒါကစက္ခုမျက်စိကြည့်တဲ့အခါမှာသမဏနိစ္စဒဒနာငြိမ်းချမ်းတဲ့ပုဂ္ဂိုလ်ပဲသွားကြည့်ပူလောင်တဲ့ပုဂ္ဂိုလ်သွားမကြည့်ပါနဲ့ပူလောင်တဲ့ပုဂ္ဂိုလ်သွားကြည့်ပူလောင်ပါပဲအဲဒါသမဏနိစ္စဒဒနာ
Nian the Bogo Chiba, say Nian, Tanda, we are the little money Pina Argonari. Toda Kalina Jamanta one. 2 days in the second. You know, cannot do not see the TMU not how people 2 days ago, not how 2 days. The medicine not how no gunny. Say that Jazzy as I got on and say the Jamame. I don't Kalina Damat the one. Go to a thing to the Yabo, JB not how as a matter. Say stand up or G not double, Pioyana for Adame, Ghana Naka. Ah, now, Pana. Neither shoot it at the go. That he may be Mashuane. That he let Tebi Shulaiba, when they 20, when they 20. Shimia Mayama Molo, say show Jin Kinabo. Say Mishodo go. Say go Shinji, I'm saying. Saying wa sha. Wasn't it, Matt de Newton. As I was at Kanama, that he Tabio, Sabiba, Gudu, Shabare. Atakaya. Ka ya nu patana ati pachana. Shouting, kind of tibiba. Pinya doa. No, ara, Andrew. To beauty one, no, Canadian hope. Together, bono, with the Tayuli. I think you are think of Chingamas, who's a reaction. That which I'm Yara, only is right. Stimia owing, Diamaro, Miamo, Chabu Catla. Chinabura and Mibachi. What about it? Ship dead of that, Doro can go to the Vanilla. The guy I'm a bit on a Gambia, can I really Chajam Channel, Chajam Can, Chajam Malumia, Chajam Mamani, the Malimishi, the Malimishi, Pinyamo, Babo, Niamu. I am. If you are calling Galama, I think you are the King Cameron, long young gentleman. I know the now chill up and watch it in the water. Long hair, Nick Punesella can watch it in. Time you go, Mananga, Titi Jaja, same baby dog, Chin only the pool, she came with GPU Joma. I don't know, a down job at Jupiter. I think I'm a content, a cooler comma, or Kuma coin, now the comma, or at the Akula Sabi con, choose a Java. But handed the Nado Sudaga. Show who did that Honaram Hobo. Siboye, Chimboye. Pio, not that Siboye. Pramatida, Priya Koi. Theory by Sayaya, Piam Juda. Pima, Chintomai. Chintoma, Mango Tida. Mandira, but the we have a prayer, but we have Chatom, this only as me. Then you are Chintoma, a mango, the la Paleme. No, choose a Java, I was a tenant or a bit on Mapa. Who did the love one, no? Oh, yeah, then meet the lobby poly. Did a boy was in a banana. Don't who be Chubuzuraro. A Juvia, a Tibia, a Tiaro. Mayana. I think Tidia, Maya, no? I have chicken to Rosemia. Maybe the one Shetas and Kalalima. Kandama Shili, the body of the a Suriani, Jamago, Tion, Chuzaba. Pio, Agudo, the Pion, lead time Java. Agudo, Chidama, wow, President, and Dura Pida do it. Wama, Maginazia, Seniazia, Joni Yamaling, and Maginazia, Seniazia, Majonina Bogumia. Chinazia, Chanazia, pre on Commons, Chinjago Atobi, the Tanjaba, hello, the Tanja to Tesaliva, Mediago, Panchatin, the Pimi video, Yasaria, the Romia, Yamapia, Nebango, Plemianzoa, Mia Mop, you Nando, the Rogomia, Pitcha Basi, go the tea. Oja, Dadene. Siram Tetedu Oda Nadana Siram Tetedu Oda Nadana Siram Tetedu Dadu Dadu Dadu
သူဒီနန္ဒကိုကျမ်းမှာဆက်ချမ်းပါကြပါစေ